2008ခုနှစ်မတ်လ30ရက်နေ့ညတွင်စေတနီမြို့ပါရမီဓမ္မရည်တာ၌ကျင်းပအပ်တဲ့ပထမအကြိမ်ဓမ္မနုပတနာသတိပဋ္ဌာန်၅ရက်တရားကျင့်300၌ဟောကြားအပ်သောတရားပါကြောင့်ကျင့်ရတာလေတရားတော်ဒုတိယပိုင်းလို့နေရဖို့ဤတို့မပြည့်ပြတ်သေးပဲနဲ့ကြံနေတဲ့အကြောင်းရတွေကိုဒီနေ့ဆက်ပြီးတော့ဟောကြားနိုင်ကြမယ်တရားတော်ကိုမောမီမနာမီမှရှိဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့အစိမ့်နေရာသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရဲ့အရဟံဂုံတမ္မာသံဗုဒ္ဓဂုံဘဂဝါဂုံတို့ကိုအာယုံပြုပြီးတော့အားလုံးနမောတတ္တဘုရားရှိခိုးနဲ့ညီညီညာညာတောက်ချီမိုးကရှ िख ိုးပူဇော်ကြတော့ကြအောင်နမောတတ္တဘဂဝါတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောသရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောသရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမင်းနတ်မင်းမြမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခံတော်မူတိုက်ပါပေထသောအရဟတော1500ကိလေသာမှဝေကွာတော်မူတတ်ပါ비ထသောအရဟတောစိတ်ဝေယာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါ비ထသောအရဟတောกิเลสามังตบงยังโกออนโดมุนายโนมุตัปปาเวทะโตอรหะโตตันตระเสกั่นกวดุโกเปเพชคุฏฐวินตุตินโนมุตัปปาเวทะโตသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုတရားမှန်ကိုဆရာမကူတရားမူဉာဏ်ဖြင့်ထိုးတွင်၍သိမြင်တော်မူတတ်ပါ비ထသောတတ္တဘဂဝတော်ဣတရိယธรรมะยัตตาตีรีกามะปยัตตะมีบုံชောက်ลีเนปิสงโนมุโตโทมัสสวาพะยาอานโมนะมามินโมนะมามิสิกโขบาหิอศีพะยาสิกโขบาหิอศีพะยานโมนะมามิကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မန်ကိုလျောက်၍ကတော့ယူချူလက်စုံမိုးကရှ िख ိုးပါ၏အရှင်ဘုရားအလုံးဘုရားရှင်ကိုရှ िख ိုးပူဇော်ပါမဟာတတိပဋ္ဌာန်တုတ်တန်ကိုခြေခံပြီးတော့တရားပါချောက်ကျင့်ရတာလေဆိုတဲ့ခေါင်းစဉ်နဲ့နေရာစပြီးတော့ဘုန်းကြီးတို့ဟောခဲ့အနည်းအပြောခဲ့တဲ့တရားတွေဟောကြားခဲ့တာတွေကိုနည်းနည်းပြန်ပြီးတော့အာယုံပြုကြည့်မယ်ဆိုရင်ဧကယနောယံဘိက္ခုမေခောတတ္တနံဝိတုဒ္ဓိယာတတ္တဝါတွေက
ကိလေသာကနေကင်းဝေးစင်ကြယ်ဖို့တရားကျင့်ရတယ်လို့တရားကျင့်ရတဲ့အချက်တစ်ချက်ဒါဘုန်းကြီးတို့ပြောခဲ့တယ်ပေါ့နောက်တစ်ချက်ကဒုက္ခဒုက္ခပရိဒေဝနံသမတိတ်ကမာယဆိုရင်ပူဆွေးခြင်းငိုကြွေးခြင်းတွေကိုကင်းဝေးဖို့တရားကျင့်တယ်လို့ဒါတရားကျင့်တဲ့အကြောင်းတစ်ချက်ကိုပြောခဲ့တယ်။ဒီနေ့ဆက်ပြီးတော့ပြောကြမယ်ဆိုလို့ရှိရင်မြတ်စွာဘုရားရှင်ပြောခဲ့တဲ့စကားအရဒုက္ခဒေါမနတဏံအဋ္ဌင်္ဂမယဆိုတဲ့ဒီချက်ကိုဘုန်းကြီးတို့တရားကျင့်တဲ့အကြောင်းလို့ပြောနိုင်ပါလေ။ဒုက္ခဒေါမနတ္တတွေချုပ်ပြောက်ငြိမ့်စီဖို့ဒုက္ခတွေလည်းပဲချုပ်ငြိမ့်သွားအောင်ဒေါမနတ္တတွေလည်းပဲချုပ်ငြိမ့်သွားအောင်မလုပ်ရမယ်တရားကျင့်ရမယ်ဘုရားတရားကြီးမေးတယ်မေးခွန်း Why you are practice meditation ဘာကြောင့်တရားကျင့်တယ်လေအဲ့မှာတစ်ချက်ထပ်ပြီးတော့ဘုန်းကြီးတို့ပြိတ္တကြီးတိုးပြီးတော့မှတ်လိုက်ပေါ့For the disappearance of pain and distress, လို့တို့ပြောရင်ပိုကောင်းလိမ့်မယ်။ Disappear ပျောက်ကွယ်သွားဖို့၊ကင်းဝေးချုပ်ငြိမ်းသွားဖို့။ဘာတွေလဲဆိုလို့ရှိရင် pain နဲ့ distress ။ pain ဆိုတာကာယကဒီခန္ဓာကိုယ်ရဲ့နာကျင်မှုဒုက္ခဒုက္ခဆိုတဲ့ဒီစကားလုံးသည်ဒီနေရာမှာဘာကိုဆိုလို့လဲဘာကိုဖော်ပြသလဲလို့အဓိပ္ပာယ်ကောက်ကြည့်ရင်ကိုဆင်းရဲတာဆင်းရဲနှစ်မျိုးတော့ဒီမှာဆင်းရဲနှစ်မျိုးမြင်ရလိမ့်မယ်ဒုက္ခနဲ့ဒေါမနတ္တတပြောနေကြစကားတွေပါဒုက္ခဒေါမနတ္တဒုက္ခဆိုတာဘာဆင်းရဲတာကိုဆင်းရဲတာကိုဒုက္ခဒေါမနတ္တဆိုတာကစိတ်ဆင်းရဲတာကိုယ်မှာလည်းပဲဆင်းရဲဆိုတာရှိတယ်စိတ်မှာလည်းပဲဆင်းရဲဆိုတာရှိတယ်ကိုယ်ဆင်းရဲခြင်းနဲ့စိတ်ဆင်းရဲခြင်းနဲ့ချုပ်ငြိမ်းသွားဖို့ကွယ်ပြောက်သွားဖို့เนาะခန္ဓာကိုယ်ရှိတဲ့သူမှန်သမျှဘုန်းကြီးတို့မှာကိုယ်နဲ့စိတ်နဲ့နှမျိုးပေါက်ဆက်ထားတဲ့တတ္တဝါများပေါ့လူစတဲ့တတ္တဝါမှာကိုယ်ရစိတ်ရလို့နှစ်မျိုးရှိတယ်ဒီနှစ်မျိုးရှိတဲ့အတွက်ကြောင့်မို့လို့ကိုယ်ကလည်းပဲဆင်းရဲတယ်စိတ်ကလည်းပဲဆင်းရဲအဋ္ဌင်္ဂမာယချုပ်ပြောက်သွားဖို့ဆိုတော့ဒီဆင်းရဲဒုက္ခသည်ဖြစ်ကိုဖြစ်မယ်ဆိုတဲ့သဘောမပါဘူးလားကိုယ်ဆင်းရဲခြင်းလည်းမရှိဘူးစိတ်ဆင်းရဲခြင်းလည်းမရှိဘူးဆိုလို့ရှိရင်တရားကျင့်စရာလိုသေးလားမလိုတော့ဘူးတရားကျင့်ရတဲ့အကြောင်းကဘုန်းကြီးတို့မှာဆင်းရဲနှစ်မျိုးအတိချာကိုရှိတယ်အတိချာကိုရှိတယ်ကိုယ်မှာဖြစ်ပေါ်တဲ့ဆင်းရဲဒါကဒုက္ခကာယိကဒုက္ခစိတ်မှာဖြစ်ပေါ်တဲ့ဆင်းရဲစေတသိကဒုက္ခကိုကြတော့ဒေါမနတ္တဟုတ်ပြီနော်ဒီဆင်းရဲနှစ်မျိုးဘာလို့ပြောလဲကွယ်ပြောက်သွားဖို့ချုပ်ပြောက်သွားဖို့မလုပ်ရမယ်တရားကျင့်ရမယ်ကြည်တော့ဒီစကားရကိုပုံနာလည်အောင်နည်းနည်းရှင်းကြစို့ဆိုလို့ရှိရင်ကိုဆင်းရဲခြင်းကိုဆင်းရဲခြင်းဆိုတာကိုယ်ပေါ်မှာဖြစ်ပေါ်တဲ့နာကျင်မှုကိုယ်ပေါ်မှာဖြစ်ပေါ်တဲ့မခံမရနိုင်အောင်ခံစားရမှုဒါကိုပါခေါ်မယ်ကိုဆင်းရဲလေကိုဆင်းရဲဆိုတာမရှိဘူးလားရှိတယ်လူကြီးလည်းရှိတယ်လူငယ်လည်းရှိတယ်မျိုးသားတွေလည်းရှိတယ်မျိုးသမီးတွေလည်းရှိတယ်တရားကျင့်တဲ့သူတွေမှာလည်းပဲရှိတယ်တရားမကျင့်တဲ့သူတွေမှာလည်းရှိတယ်အဲ့တော့ဒီကိုဆင်းရဲခြင်းဘယ်ချိန်မှာပုံထင်ရှားလဲတရားကျင့်တဲ့ချိန်နဲ့မကျင့်တဲ့ချိန်နဲ့ဘယ်ချိန်မှာထင်ရှားကျင့်တဲ့ချိန်ခါမှာထင်ရှားတယ်မကျင့်တဲ့ချိန်ခါမှာတိတ်ပြီးတော့မသိတာဟုတ်ဒါယောဂီတွေရဲ့ကိုတွေးပါယောဂီတွေရဲ့ခြေနေ
여기를변하는사가아들이라도되야마변에내려오시면떠나이래타이나이래피야나나이래내나이래피야띠야마라이러오시면상암을나도마내부캐디바신예로래ကြောင်းညာနေတာကြိုက်ခဲနေတာမခံနိုင်ဘူးထတော့မှပြေးကျင်တယ်ဘုန်းကြီးတို့ဘုမပြည်တဲ့တောဘက်မှာတရားသွားဟောတော့ဒီကမ္မထတရားပြတော့ပေါ့တဝိုင်းတရားကသူ၆တယ်ရှင်ပြားတဲ့တဏှာကြီးတရားထိုင်မဲ့စားတယ်တပြည့်တော့ဆန်တဲ့အိရွက်ပြီးတော့ပြေးလိုက်ခြင်းနေတယ်နော်ကဆန်တဲ့အိရွက်ဖို့ဆိုတာလွယ်လားဒီတိုင်းနေတဲ့အချိန်ကမှစတဲ့အိပ်ရွက်ပြီးတော့ပြေးစမ်းမှဆိုလို့ရှိရင်ပြေးမလားပြေးပါဘာမတိန်နိုင်ဘူးမမနိုင်ဘူးပြောမယ်နော်တရားကျင့်နေတဲ့အချိန်ကမှကဲသွားခြင်းသွားစတဲ့အိပ်ရွက်ပြီးတော့သွားဆိုလို့ရှိရင်အကုန်လုံးထသွားမှာအဲကြိုင်လေးတယ်မထင်တော့ဖတ်လို့လို့ကိုစင်းရဲတွေကတိတ်ကိုထင်ရှားတယ်ကိုစင်းရဲချင်းတွေထင်ထင်ရှားရှားကိုပေါ်ပေါက်နေတယ်ထင်ထင်ရှားရှားကိုဖြစ်တယ်ဒီတော့တရားထုတ်တဲ့အချိန်ကမှမသိတာဘူးတရားထုတ်တဲ့အချိန်ကမှသိတာလေဆိုတဲ့သဘောကဘာလို့လဲအဲ့ဒီမှာတတိထားလိုက်လို့เนาะပုံမှန်အချိန်ကမှလည်းပဲရှိနေတဲ့ဆင်းရဲဒုက္ခကညောင်းညာကြိုက်ခဲတယ်ဆိုတာဘုန်းကြီးတို့တာမန်နေထားမှလည်းပဲမရှိဘူးလားတတရားထိုင်မှဖြစ်လာတဲ့ယောဂအဆမ်းမဟုတ်ဘူးဟုတ်လားအရင်တော့ကလည်းပဲမရှိဘူးလားရှိပါတယ်ရင်းလည်းရှိနေတာပဲခုလည်းရှိနေတာပဲအရင်တော့ကတလောက်မခံဘူးအခုမှပိုခံရတယ်လို့ဖြစ်နေတယ်ဆိုတာဒီဘာလို့လဲတတိထားတယ်ဘုန်းကြီးတို့ဒုက္ခတွေ့ဖို့ဒုက္ခမြင်ဖို့ဆိုတာဒီတတိထားရမယ်ဆိုတဲ့အချက်တစ်ချက်ပါပြီးသားဒုက္ခသစ္စာကိုပိုင်းခြားသိတယ်ဒုက္ခသစ္စာကိုပိုင်းခြားသိဖို့ကျင့်နေအဲ့ဒီနေရာမှာပိုင်းခြားသိဖို့ဆိုရမှာဘာပါမှာတော့တတိပါမှသိမယ်ပေါ့ဒါကြောင့်တရားရှုမှတ်တဲ့သဘောတရားကိုတရားရှုတဲ့အလုပ်ကိုအများနားလည်အောင်ဘုန်းကြီးတို့ကပြောတဲ့နေရာမှာလင်္ကာလေးတစ်ချောင်းနဲ့ဘုန်းကြီးကသင်ပြီးတော့ပြောပြတယ်။ဆိုကြည့်လိုက်မယ်အလုံးကိုစိတ်နှစ်ပါးကိုစိတ်နှစ်ပါးတတိထားတတိထားရှုပွားနေရမည်ကိုစိတ်နှစ်ပါးကိုစိတ်နှစ်ပါးတတိထားတတိထားရှုပွားနေရမည်ကိုယ်စိတ်နှစ်ပါးကိုယ်စိတ်နှစ်ပါးတတိထားတတိထားရှုပွားနေရမည်ရှုပွားနေရမည်ကတရားရှုတယ်ဆိုတာဘာတတိထားလဲကိုယ်ရဲ့စိတ်ရဲ့ကိုတတိထားလေကိုမှဖြစ်ပေါ်နေတဲ့အခြေအနေရရကိုလည်းပဲတတိထားပြီးတော့ကြည်တယ်စိတ်မှဖြစ်ပေါ်နေတဲ့အနေထားကိုလည်းတတိထားကကြည်နေတယ်ဆိုတာဒီတရားကျင့်တာဒါတရားကျင့်တာဘယ်လိုလဲအမတိသေးတဲ့သူတွေပေါ့တရားကျင့်နေဆိုတာခက်ခဲကြီးမဟုတ်ပါဘူးကိုယ့်ရဲ့ကိုယ်နဲ့စိတ်ချင်းနေမှန်ကိုမလုပ်နေတာတတိထားပြီးတော့ကြည်နေသူလူဆန်းဆန်းကြီးမဟုတ်ဘူးတရားကျင့်နေတရားကျင့်နေဆိုတာဘုန်းကြီးတို့မသိတဲ့သူတွေကတရားကျင့်တာကိုအာအမတန်ခက်တဲ့အလုပ်တော့မလွယ်တဲ့အလုပ်လူတိုင်းလူတိုင်းလုံးနိုင်ဖို့မဖြစ်နိုင်ဘူးလို့အဲ့လိုမြင်ကြတဲ့သူတွေလည်းပဲအများကြီးပဲတရားကြောက်နေကြဘုန်းကြီးတို့ဘုရားရှင်ရဲ့တရားဓမ္မသည်ဓမ္မစကြာဒေသနာမှာအတိအကျအတိလင်းကိုဖော်ပြထားတယ်မစ္စည်းမပฏิပထာအလေအလတ်တစ်ဖက်စွန်းကိုမရောက်ဘူးကဲလူတကာတွေမကျင့်နိုင်လောက်အောင်ခက်နေတဲ့တရားမျိုးလေးပဲမဟုတ်ဘူးအဲ့လိုတရားမျိုးလေးပဲမြတ်စွာဘုရားမဟုတ်ဟာလူတိုင်းလူတိုင်းအလွယ်တကူနဲ့လုံနိုင်တဲ့တိတ်လွယ်တဲ့အလုပ်မျိုးလို့လေပြောလို့မရအောင်ဒါပေမဲ့လို့ကြည့်ရင်မရဘူးလားဆိုရင်ရတယ်တိတ်ခက်ကြီးလည်းမဟုတ်ဘူးတိတ်အလွယ်ကြီးလည်းမဟုတ်ဘူးပေါ့အတိတ်ခက်လွန်းနေဆိုပြီးတော့သဘောထားရင်လည်းပဲဘုန်းကြီးတို့ကြည့်ဖို့မဖြစ်နိုင်တော့တိတ်လွယ်တာပဲငါပဲအချင်းကြည့်ကြည့်ရမှာပဲဘာဘရောကြည့်ကြည့်ရတာပေါ့တရားကြည့်နေဆိုတော့ခုကအားထုတ်လိုက်ရင်အခုတရားရသွားမယ်လို့တရားအထင်သေးနေရောရမလားမရဘူးကြည့်ရင်တော့ဖြစ်တယ်ကြည့်ရင်တော့ရတယ်အဲ့တော့ကိုယ်နဲ့စိတ်ကိုတတိထားကြည့်တဲ့အလုပ်ဒီတရားအလုပ်တရားကျင့်ကြတာဆိုတော့ကိုယ်မှဖြစ်ပေါ်နေတဲ့ခြေနေမှန်သည်ဒီကိုယ်ကာယသည်ဒီခန္ဓာသည်ဘာသဘောတရားရှိလေလို့ပြန်ကြည့်ဒုက္ခ
တစ္ဆာဆင်းရဲခြင်းသဘောမရှိဘူးလားရှိပါဗျာကိုကအမှန်ဆင်းရဲနေတာပဲဒုက္ခတစ္ဆာဆိုတာခန္ဓာရှိလို့လို့မင်းကဘုန်းကြီးပြောခဲ့ပါရှိလို့ဆင်းရဲတာခန္ဓာရှိလို့ဆင်းရဲတာဆိုတော့ခန္ဓာကိုကြည့်ရင်ဘာတွေ့မှာလဲဆင်းရဲကိုတွေ့ဒုက္ခသိဖို့ဆိုတဲ့နေရာမှာခန္ဓာကိုမကြည့်ဘဲနဲ့ဘယ်လို့မှမသိဘူးဒုက္ခကိုသိခြင်းဘာကြည့်ရမလဲခန္ဓာကိုကြည့်ခန္ဓာကြည့်လိုက်ရင်ကိုဆင်းရဲခြင်းရှိတယ်လို့မြင်မယ်ပေါ့ကဲဒီတိုင်းပဲစိတ်ကိုပြန်ကြည့်တော့လည်းပဲစိတ်မှာစိတ်ဆင်းရဲခြင်းဆိုတာရှိတာအသေးချာပေါ့ဟာငါစိတ်ဆင်းရဲလိုက်တာငါသိစိတ်ဆင်းရဲတာပဲလို့เนาะမပြောဘူးတဲ့သူမရှိဘူးဒီစကားလူတိုင်းပြောဘူးတဲ့အဲ့တော့ကိုလေဆင်းရဲစိတ်လေးဆင်းရဲဆိုတဲ့ဒီဆင်းရဲခြင်းတွေကင်းဝေးသွားအောင်ကွယ်ပြောင်းသွားအောင်မလုပ်ရမယ်တရားကျင့်ရမယ်ဘုရားတော်ဘုရားလက်ထက်ကအဖြစ်ပြက်တစ်ခုယဟန်တော်အပတ်30တော်ရဲသွားပြီးတော့တရားကျင့်ညာလူသူဝေးတဲ့နေရာပေါ့လူတွေသူတွေနဲ့ဆူညံရှုပ်ထွေးနေလို့ရှိရင်တရားကျင့်ဖို့ခက်တယ်ဆိုပြီးတော့အေးစီစီတရားကျင့်ဖို့ရန်တော်ပါ30တောထွက်တယ်တင့်တော်ရတင့်တော်ရနေရာဒေသတိပင်းရင်မှာနေရာယူတဲ့သူကယူတယ်ပေါ့တောင်ကြားထဲမှာနေတဲ့သူကနေတယ်ချိန်ဝမ်းထဲနေတဲ့သူကနေတယ်လိုင်ငူထဲနေတဲ့သူကနေတယ်ကိုယ်စိတ်ကြိုက်နေရာယူပြီးတော့ကျင့်နေကြတပါးနဲ့တပါးပူကပ်ပြီးတော့မနေဘူးတယောက်နဲ့တယောက်နဲ့เนาะစကားတွေပြောပြီးတော့မနေဘူးတိကျတနေရာစီနေပြီးတော့ကျင့်နေကြတဲ့အချိန်မှာတညကြတော့တောင်ဆောင်မှာတရားကျင့်နေတဲ့ယန္တပါကြားဆွဲခံရတယ်။ဘာလို့ခံရ?ကြားဆွဲခံရတယ်။ကြားတရားကြိုက်ချီပြီးတော့သွားတယ်။အားလုံးလည်းပဲမြင်တယ်အားလုံးလည်းပဲတွေ့။အော်ဟိပြီးတော့အကူကြီးတောင်းတော့အကုန်ရောက်လာကြတယ်ပေါ့ဒုက္ခရောက်နေပြီ။ကြောင်းတူတော့ရှိပြီဆိုပြီးတော့ရောက်လာတော့မြင်ညတွေ့ကြဘလုံးမှ6လမ်းလို့လည်းမရဘူးမောက်ထုတ်လို့လည်းမရဘူးကြာသူ့အစာကတ်ချီသွားတယ်အဲ့ဒီအချိန်ခါမှာကြံခဲ့တဲ့သတင်းသုံးပေါ်ယဟန်တွေကထိုယဟန်ကိုလှမ်းပြီးတော့သတိပေးတယ်ငါရှင်တဲ့တရားရှုမှတ်ပါတရားကျင့်နေတဲ့ယဟန်တော်နာကျင်ကြိုက်ခဲမှုတွေခံရတဲ့အချိန်ခါမှာသတိလက်လွတ်သွားမှဆိုလို့သတိပေးတယ်တမှတ်ခိုင်းတရားရှုမှဒီချိန်မှာဒီတရားပဲအာကိုစီရန်ရှိတော့တယ်ဘယ်သူမှအာကိုလို့မရဘူးဘယ်သူမှမကယ်နိုင်တော့ဟာကျင်တဲ့တရားမှတ်ပါတရားအထုတ်ပါတရားကိုပဲနှလုံးသွင်းတရားကိုသာအာကိုပါလို့ပြောလိုက်တဲ့အချိန်ခါမှာဒီဟန်တတိနဲ့တရားကျင့်ကြားသူစားလိုက်တာခြေတော့ကနေစပြီးတော့စားသွားတယ်ဟိုခြေပြားကနေပြီးတော့ခြေသလုံးသူကောင်ပေါင်းပေါ့ဆင်းဆင်းကြိုက်ပြီးတော့သားတွေလည်းစားရိုးတွေလည်းစားကြွတွေ့တန်ယုံနဲ့ဆင်းရဲဒုက္ခတွေဘလောက်ဖြစ်မလဲမှန်းကြည့်ပေါ့ကိုယ်မှာဖြစ်တဲ့ဆင်းရဲနော်နည်းနည်းဖြစ်တာလားများများဖြစ်တာများများဖြစ်တာတာမန်ဘုန်းကြီးတို့အခုထိုင်လို့ညောင်းနေကြိုက်တယ်ပေါ့တခါလေကြာလို့ရှိရင်အဆင်မပြေဘူးထိုင်ရတာအာညောင်းလိုက်တာကြိုက်လိုက်တာနာလိုက်ကျင်လိုက်တာဆိုတာဒီဖြစ်ကြတာသဘာဝပဲလူတိုင်းလူတိုင်းဖြစ်ဘူးတယ်တရားထုတ်တဲ့သူတိုင်းဘုန်းကြီးတို့မညောင်းမကြိုက်မနာမကျင်တဲ့သူရှိရဲ့လားရှိပါဘူးအဲ့အဲ့ဒီမှာချင်းနေတဲ့ကိုခုလက်ရှိခံနေရတဲ့ဆင်းရဲနဲ့အိုယဟန်တော်ခံစားနေရတဲ့ဆင်းရဲဘယ်သူကများယဟန်ကများကြားစားခံရတဲ့ယဟန်ဘုန်းကြီးတို့အခုတရားကျင့်တဲ့သူတွေနာကျင်ကြိုက်ခဲ့တဲ့ဆိုတာပြည့်စုံကြိုက်တဲ့လောက်ပဲရှိတယ်ဘုရားတော်ပါကြိုက်ခံကြားကြိုက်ခံတစားစီဖြစ်အောင်စားခံရတယ်မွမ်းမွားကြည်အောင်စားခံရတယ်အဲ့ဒီချိန်ကမှသူပါလို့တရားမှတ်တယ်ခုယောဂီတွေကတော့ညောင်းလို့ဆိုပြီးတော့ပါလို့ဟိုလဲလိုက်ဒီပြောင်းလိုက်နေနော်ခဏမငြိဘူးတခါလေကြားလို့ရှိရင်ဘုန်းကြီးတို့ယောဂီတွေကိုပြင်ပေါ်ကနေထိုင်ကြည့်ကျုပ်နေရာလေးကြားလို့ရှိရင်တမင်တကာပေါ့ဒီယောဂီတွေအားထုတ်လားမထုတ်လားသိအောင်ရှစ်တဲ့တွေကဘုံညာထိုင်ပြီးတော့စောင့်ကြည့်။သူဘုံကြီးလာတဲ့အချိန်မှာသူတို့ကသိတယ်။တခါလေးအသိပြင်းပြီးတော့မှရှင်းတာကြားတယ်ဟာ။ငြိမ်မှတ်ပြီးတော့နေလိုက်တယ်။ဘလောက်နေနိုင်မလဲပေါ့ဒီယောဂီတွေ။10မိနစ်လောက်ဘုံကြီးထိုင်ကြည့်လို့ရှိရင်အဲ့ဒါဟိုပဲလှည့်လိုက်။တ
တပတ်လဲလိုက်နေသူတို့မဟုတ်လို့ဝေကင်းသူတို့ဖြစ်နေနော်ဟိုဘက်ပြောင်းဒီဘက်ပြောင်းနေမခံနိုင်ဘူးနာကျင်နေတာကြိုက်ခဲနေတာဟာမဆောင်နိုင်တော့အဲ့ဒီခါမှာသုံးဆောင်ကယဟန်ခံစားနေရတဲ့ဒုက္ခနဲ့ကိုခံရတဲ့ဒုက္ခရှင်းကြည့်လိုက်လို့ရှိရင်ဘုန်းကြီးတို့ဘသူဒုက္ခမများဘူးလားအကြီးကျယ်ခံစားနေရတဲ့ကာယိကဒုက္ခကိုဆင်းရဲခြင်းတွေဒီလောက်ဖြစ်နေတဲ့အချိန်ခါမှာရမ်းတော့ပါလို့တရားရှုမှတ်နေကတအတုယူစရာတခါလေကြလို့ရှိရင်ကိုယ်မှာတန်ရာတွေရတယ်ပေါ့ထိခိုက်မှုတွေဖြစ်တယ်အာဘသူကဲပါမဝကဲပါဆိုပြီးတော့အော်နေုံနဲ့ဘသူမှကဲလို့မရအောင်ဘလောက်ပဲဆေးတွေနဲ့ကုကုခံရတာတော့ဖြစ်ခံရတာပဲဆင်းရဲတာဆင်းရဲတာဒီအချိန်မှာဘာအားကိုးစရာရှိတရားအားကိုးစရာရှိတယ်။တရားနဲ့နေလိုက်တာအကောင်းဆုံး။သိက္ခာဒုက္ခများတဲ့အချိန်ခါမှာဘုန်းကြီးတို့နေသင့်တယ်နေနီး။နော်ဘလို့နေသင့်လဲ။ခံစားရတာတွေသိပ်များနေတဲ့အချိန်ခါမှာဘလို့နေရမှာလဲဆိုလို့ရှိရင်ဟာဒီခံစားရတဲ့သဘောတရားတွေကိုရုံနံရှုပြီးတော့နေတာကတမျိုး။ဒါမှမဟုတ်လို့ရှိရင်လည်းပဲအဲ့ဒီခံစားတဲ့ဒုက္ခတွေကိုလစ်လျူရှုမရှုဘဲနဲ့နေလိုက်တာတမျိုးဒါဘုန်းကြီးဟိုဘက်ကြောင်းมาလေးပဲတခါပြောခဲ့တယ်เนาะရင်ဆိုင်တဲ့နီးဘယ်နှနီးရှိလဲအဲ့နှစ်နီးကြိုက်တဲ့နီးနဲ့သုံးဒါအကောင်းဆုံးနီးလမ်းပဲခံစားနေရတဲ့ဒုက္ခတွေအော်ဟစ်ညှိတွန်းနေမဲ့စာနာကျင်ကြိုက်ခဲလို့ဆိုပြီးတော့ငိုယိုမြည်တမ်းနေမဲ့စာဒီဒုက္ခကိုရှုခြင်းရှုမရှုခြင်းလည်းပဲအဲ့ဒီဒုက္ခကိုဂရုမစိုက်ဘဲနဲ့လေလူရှုနေလိုက်လို့ရှင်အဲ့ဒါဘာဖြစ်သွားလဲဆိုတော့တရားဖြစ်သွားတယ်ဘာဖြစ်သွားလဲတရားဖြစ်သွားတယ်တကယ်အရေးကြောင်းကြုံတဲ့အချိန်ခါမှာတကယ်ဒုက္ခတွေနဲ့တွေ့တဲ့အချိန်ခါမှာဘုန်းကြီးတို့အာကိုးရာသည်တရားလို့အဲ့လိုသတိထားမယ်မနေ့လောက်ကပေါ့ဘုန်းကြီးရဲ့ဒကမကြီးတယောက်ရန်ကုန်မှာနေတဲ့ဒကမကြီးတယောက်ပါအမှန်ရေးကြည့်တဲ့ကိစ္စနဲ့ညဘက်ကြီးချင်းမတော်ကြီးပေါ့မန်းလေးသွားရတယ်မတူအကိုလားမောင်လားတော်တဲ့သူကဆေးရုံတက်ရလို့ရေးပေါ့ဖုန်းဆက်ခေါ်လို့သူသွားတယ်ကားတစီမှာသူ့သားမီးနှစ်ယောက်ပဲပါတယ်ဒါမောင်းနေသူကလည်းမောင်းနေတလှစီမောင်းပြီးတော့ရန်ကုန်နေမန်းလေးသွားကြတယ်ညနေ3နာရီလောက်ရောက်တဲ့ခါကျတော့နည်းနည်းအိတ်ငိုက်တဲ့အချိန်ရောက်ပြီပေါ့ဟိုရမဲသင်းလောက်ပျော်ပွင်လောက်မှာသူသားမောင်းနေတဲ့အချိန်ကလေးကအိတ်ငိုက်သွားတယ်။နမေးကိုစတီယာလိုင်းကဆွဲတော့ဘေးဘက်ကိုနည်းနည်းခေါင်းထိုးသွားတယ်။ဓမ္မကြီးကတတိရှိတဲ့သူဆိုတော့လှမ်းပြီးတော့တတိပေးတယ်။ဟဲ့ကသားတယ်ဟိုမှာကလမ်းမေးထိုးနေပြီဆိုတော့ဝလမ်းဖြတ်ပြီးတော့ဗရိတ်နင်းလိုက်တာ။ကအဲ့မှာနှစ်ပတ်သုံးပတ်လဲသွားတယ်။ဘလုံးမဆက်လုံးလို့မရဘူးအဲ့မှာကလဲရင်းနဲ့ဘေးမှာရှိနေတဲ့တစ်ပင်နဲ့တက်တဲ့ပြေးတိုက်တကယ်တပင်ကျူးကျည်သွားတယ်ကာဝလေးပဲကောင်းတစ်ခုလုံးဘာမှရစရာမရှိဘူးသူတို့ကနည်းနည်းကောင်းတဲ့ကားဆိုလေအိတ်တွေပါလေထွက်တော့လူတော့မသေးပါဘူးဒါပေမဲ့လက္ခဏာတကမကြီးဒီလက်နှစ်ဖက်လုံးလက်မောင်းနှစ်ဖက်လုံးအယိုးကျိုးသွားတယ်သူသတိရတဲ့အချိန်ခါမှာလက်နှစ်ဖက်လုံးယိုးကျိုးနေတယ်ကမကြီးကအမြဲတမ်းတရားအထုံနေဆိုတော့သူကဘုန်းကြီးကိုနောက်ကျသူနဲ့တွေ့တဲ့အချိန်မှာပြောတယ်တတိတော်လေအဲ့ဒီအချိန်ခါမှာတခြားဘာမှမစင်စားဘူးဖြစ်ရတယ်ဟိုမှာကြားစားခံရတဲ့ယဟန်တော်တရားမှတ်နေတာဘယ်တတိတော်သွားပြီးတော့တတိရလိုက်တယ်။အဲ့ဒီယဟန်တော်တရားမှတ်နိုင်သေးတာငါလည်းပဲမှတ်နိုင်ရမှာပေါ့ဆိုပြီးတော့တတိတော်တရားမှတ်လိုက်တာတဲ့တိတ်မခံစားရဘူးဖြစ်ရတယ်။နောက်အလွန်ကျွင်နားရကျင်နေမဖြစ်ဘူးလေဆေးရုံသွားတော့လည်းပဲဟောဆရာဝန်တွေဆရာမတွေကတော့အံ့ဩတယ်တဲ့။သူလည်းနဖက်တော့လားစတိကြောင်ထဲတာတက်တက်တာတာနဲ့အိန္ဒိယမပြက်နေနိုင်တာသည်သူ့ဘာနဲ့နေလိုက်တာတရားနဲ့နေလိုက်တာတကယ်အရေးကြောင်ကြုံတဲ့အချိန်ခါမှာအာကိုးစရာဘုန်းကြီးတို့တခုခုတော့လိုတယ်နော်ဒီအချိန်မှာမိဘအာကိုးလို့မရတာအမှန်ပဲသားသမီးတွေအာကိုးလို့မရတာအမှန်ပဲဘသူအာကိုးอ่ะကတရားမရှိတဲ့သူကဘာအာကိုးဘာမှအာကိုးစရာမရှိဘူးအာကိုးရမဲ့အာကိုးရမဲ့တော့ကြောက်ရွံ့ထိတ်လန့်အော်ဟစ်ကြီးတွားပြီးတော့ကေပန်ယူပန်နဲ့ဖြစ်နေတာရုပ်ပြင်းပြဖြစ်နေတာနဲ့စာလို့ရှိရင်တရားမှတ်နေလိုက်တာ
မတက်တာဘူးလားတက်တာတယ်တရားမှတ်နေလိုက်လို့ရှိရင်အာယုံကဒီတရားပေါ်မှာပဲရောက်သွားတယ်ယုတ်တရားနံတရားတွေကငကူကသူ့သဘောကဆင်းရဲတဲ့သဘောရှိတယ်အစလေးကဆင်းရဲတဲ့သဘောရှိတယ်လို့နားလေပြီးသားဆိုတော့အခုဆင်းရဲတဲ့သဘောတွေ့တော့လေပဲစိတ်ထဲမှာဘာမှထူးခြားမှုမရှိပါဘူးတုန်လှုပ်မှုမရှိဘူးနားလေကျင်တဲ့သဘောတရားသည်ယုတ်တရားနားလေကျင်တယ်လို့သိနေတာသည်နန္တရားလို့ရှုမှတ်နေလိုက်ရင်လည်းပဲဘုန်းကြီးတို့ပြိတ္တကိုစည်းရဲ့ခြင်းတွေဘာဖြစ်သွားလဲတတ်တာစောစောကရမ်းတော့လည်းပဲအဲ့ဒါတရားမှတ်ပြီးတော့သူတရားကျင့်လိုက်တာနောက်ဆုံးပြိဋ္ဌိနိဗ္ဗာန်စံဃာနည်းပေါ့တေဂန္ဒီအချိန်မှာရဟန္တာဖြစ်သွားတယ်အဲ့တော့နာကျင်ကြိုက်ခဲနေတဲ့အနေထားမှာတော့တရားရအောင်ကျင့်နိုင်တယ်ဆိုတဲ့တာဒကနော်ဒါအကောင်းဆုံးပြတ်ရုပ်တစ်ခုပဲနာကျင်ကြက်ခဲမှုတွေအထွတ်ထိပ်ရောက်နေတဲ့အချိန်တေဂန်ဤဆဲဆဲထီတောင်မှသူဘာလုပ်သွားလဲတရားကျင့်သွားတယ်အလကားဖြစ်လာမဖြစ်ဘူးသူတရားကျင့်တဲ့အတွက်ကြောင့်မလို့တရားလေးပဲညာပြန်တော့လဲမဟုတ်ပေါ့တပြိုင်တည်းလို့ကိုဖြစ်သွားပါတယ်တရားညာတယ်ကိုစင်းရဲ့ခြင်းတွေကင်းပြောက်ဖို့အတွက်အကောင်းဆုံးသည်တရားရှုနေဖို့ပါလုံးနေဖို့တရားရှုနေဖို့တရားရှုနေဖို့ဒါဘုန်းကြီးတို့တော်တော်များများစိတ်ထဲမှာရှိတာငါတို့တေဂန်ဤလို့ရှိရင်တော့ဘယ်လိုလုပ်မလဲအတေခဏိအချိန်ကြလို့ရှိရင်မတရားခံစားနေရရင်ငါတို့ဘယ်လိုလုပ်မလဲဒါတွေးကြတာပဲအဲ့အချိန်ကမှဘယ်လိုမှလုပ်စရာမလိုဘူးဖြစ်ပေါ်နေတဲ့ယုံနံတရားတွေကိုအလိုက်တင်လေးတတိထားကြည့်နေလိုက်ရင်နေတာတွေကိုစင်းရဲ့ခြင်းတွေကင်းပြောက်ဖို့အတွက်တရားကျင့်ပါလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကအတိညာကိုမပြောဘူးလားပြောပါတယ်တိညာကိုပြောပြီးသားဘလို့နှလုံးသွင်းရမယ်ဘလို့နေရမယ်ဆိုတာကိုဘုရားမြတ်စွာကတေတိချာချာကိုညွန်ပြပေးတာနောက်တစ်ခုဆင်းရဲတစ်မျိုးသည်စိတ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေကင်းအောင်လည်းမလုပ်မယ်တရားကျင့်စိတ်ဆင်းရဲခြင်းတွေကင်းဖို့အတွက်စိတ်ညစ်တာတွေကင်းပြောက်ဖို့အတွက်လည်းပဲအကောင်းဆုံးနည်းလမ်းသည်တရားကျင့်တယ်ဘာလို့လဲဟာဒီအရှိတိုင်းနဲ့အနောက်တိုင်းမတူတဲ့အချက်ကရှိတိုင်းသားတွေကတရားနိစ္စတယ်ဘုရားအဆုံးမနိစ္စပါတယ်ဟိုနောက်တိုင်းနေတဲ့သူတွေကတရားနဲ့ပုံဝေးတယ်တရားဓမ္မဆိုတာကြားဝန်းထားတော့သိမရှိဘူးအဲ့တော့စိတ်ညစ်စရာတွေစိတ်ဆင်းရဲစရာတွေကြုံတဲ့ချိန်ခါမှာသူတို့မှဖြေစရာမရှိတော့အားတချို့စိတ်ညစ်လို့ဆိုပြီးတော့ကိုယ့်ကိုယ်ကိုစူးစိုက်တတ်သေးလိုက်တာတွေလည်းရှိတယ်တချို့တိုက်ပေါ်ကခုံချတာတွေတနတ်နဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့ပြစ်တာတွေအစိတ်တောက်တာတွေမရှိဘူးလားသူတို့မှာစိတ်ဆင်းရဲခြင်းရဲ့ထွက်ပေါက်ဘာဆိုတာကိုမသိကြဘူးဘယ်လိုနေရမယ်ဘယ်လိုကြည့်ရမယ်ဆိုတာကိုနားမလည်နိုင်တဲ့အတွက်ကြောင့်မို့လို့အလွယ်လွယ်မှားမှားတွေဖြစ်တယ်ဘုန်းကြီးတို့တရားသိတဲ့သူတွေတရားရှိတဲ့သူတွေကဒီကိုယ်နဲ့စိတ်ကိုတရားထားနေလိုက်ခြင်းအဖြစ်ဆင်းရဲဒုက္ခတွေကိုကျော်လွန်နိုင်တယ်ဆိုတဲ့အနေထားလေးတစ်ခုရောက်အောင်အထောက်ကူတဲ့သူတွေမှာဘုန်းကြီးတို့တေဂန်ဒီအချိန်ဘယ်လိုဖြစ်မယ်ဘယ်လိုတွေ့မယ်ဘလို့ခံစားရရင်ဘလို့လောက်ရမယ်ဆိုတာတွေကိုတွေးကြောက်စရာလူသေးလားမလိုတော့ဘူးအဲ့တော့ဆင်းရဲဒုက္ခတွေအခုတွေးကျင်သလောက်တွေးကြုံကျင်သလောက်ကြုံကွာရင်းဆိုင်နိုင်အောင်လေ့ကျင့်လုပ်ထားအထုတ်ထားပေါ့ဒါဟိုအချိန်ကြတော့မှနော်ဘလို့လောက်ရမယ်ဘသူကေပါဆိုလို့ရအောင်မလားမရဘူးကိုယ်နဲ့စိတ်ကိုတတိထားပြီးတော့နေတဲ့အကျင့်တရားကျင့်တဲ့အကျင့်ဒီဘာကြောင့်လောက်ရတာလို့ဆိုလို့ရှိရင်ဆင်းရဲဒုက္ခတွေရှိနေလို့ကျင့်ရတယ်လို့အဲ့တချက်လေးပဲဒါဘုန်းကြီးတို့ပြိတ္တာတည်ထားဖို့တချက်ပေါ့နော်ဒုက္ခဒေါမနတာဏအထင်ကမာယနောက်တစ်ချက်ကညာယတအဓိကမာယအရိယာမဉ္ဇဉ်ကိုမျက်မှောက်ပြုနိုင်ဖို့အရိယာမဉ္ဇဉ်ကိုမျက်မှောက်ပြုနိုင်ဖို့မဉ္ဉံဖုန်ဉံနိဗ္ဗာန်ကိုရရပါလို့ဤမဉ္ဉံဖုန်ဉံနိဗ္ဗာန်ကိုရကြင်ပါတယ်ရကြင်ပါတယ်လို့တဖို့ဘွားနဲ့ဆူတောင်းနေတဲ့သူတွေအတွက်အဲ့ဒီဆူတောင်းပြည့်ဖို့ဘာလုပ်ရမလဲတရားကျင့်ရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုကျင်ပါတယ်မဉ္ဉံဖုန်ဉံနေရကြင်ပါတယ်ဆိုလို့ရှိရင်ကျင့်စဉ်ဟာကျင့်နည်းတွေကိုဘုရားရှင်အသေးစိတ်ပေါ်ပြတဲ့ဒီကျမ်းစာမာတိပဌာနာတုတ်တန်ဏိဒံလည်းမရှိသေးတယ်အခုဘုန်းကြီးပြောတဲ့စကားပြန်ချုပ်ကြည့်လိုက်လို့ရှိရင်ပါဠိလိုနှစ်ကျောင်းတော့မပြည့်သေးပါဘူးအ
เอกายโนอยัมไปขุยเมโกตัตตานังวิตุฏฐิยาตอกะปริเทวานังตมะติกมายะทุกขโทมนัตตานังอัตถิกมายะอคุญาญัตตาอธิกมายะမဉ္ဇဉ်ကိုရဖို့ဘာရဖို့လဲကဲမဉ္ဇဉ်ကိုရဖို့ဆိုတော့ဘုန်းကြီးတို့သစ္စာ၄ပါးတရားနဲ့ရှင်းပြလို့ရှိရင်ဒီစကားပို့ပြီးတော့နားလည်လိမ့်မယ်သစ္စာ၄ပါးဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒါဒီလောက်တော့ဖြစ်ဘုန်းကြီးတို့အကုန်သိကြပါတယ်အဲ့သစ္စာ၄ပါးမှာသူကိစ္စနဲ့သူသူ့အလုံးနဲ့သူပြန်ခွဲကြည့်လိုက်လို့ရှိရင်ဒုက္ခသစ္စာကပိုင်းခြားသိရမယ်သဘောတရားဒုက္ခသစ္စာဘာလို့ရမလဲပိုင်းခြားသိရမယ်သဘောတရားပိုင်းခြားသိရမှာဒီဘာသစ္စာဒုက္ခသစ္စာကဲဒုက္ခသစ္စာတော့လေဒီဆရာတို့ပြောရင်ရေကလေးငါလေးနဲ့ပဲအလုံးမှတ်လိုက်ရအောင်တိပေဆိုင်ဘွားတိပေဆိုင်ဘွားအစင်သာလေးပါးမြတ်သစ္စာလေးပါးမြတ်သစ္စာတိပေဆိုင်ဘွားတိပေဆိုင်ဘွားအစင်သာအစင်သာလေးပါးမြတ်သစ္စာလေးပါးမြတ်သစ္စာတိပေဆိုင်ဘွားတိပေဆိုင်ဘွားအစင်သာအစင်သာလေးပါးမြတ်သစ္စာလေးပါးမြတ်သစ္စာတိရိစီအရဘုန်းကြီးတို့မြန်မာလူမျိုးတွေမြန်မာလူနားလေအောင်ပါဠိကိုမြန်မာပြန်ပြတယ်တိပေဆိုင်ဘွာကဲပါဠိလိုဆိုလို့ရှိရင်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒီတော့ဒုက္ခသစ္စာတိသိရမယ်သစ္စာဒီကလုံးတစ်လုံးနဲ့ပြီးသွားတယ်ဒုက္ခသစ္စာတိဘာလုံးရမှာလဲသိရမယ်သစ္စာပေးရမှာကဘာသစ္စာသမုဒယသစ္စာဆက်ရမှာပွားရမှာမဂ္ဂသစ္စာအစဉ်ဘုရားဟောတဲ့တရားဟောအစဉ်အဖြစ်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာလို့ဟောတဲ့ပါဠိအစဉ်အဖြစ်ကြည့်ရင်တိပေဆိုင်ပွားဒါပေမဲ့လို့တကယ်လုပ်ငန်းခွင်တရားအလုပ်ကိုလုပ်တဲ့နေရာမှာကြတော့ဒီအစဉ်ကိုဘုန်းကြီးတို့နည်းနည်းလေးပြင်လိုက်ရသိတယ်ဆိုတဲ့ဒုက္ခသစ္စာကိုပိုင်းခြားသိဖို့အတွက်ဘာလို့ရမလဲသိစရာရှိတာကိုသိဖို့အတွက်ဘယ်ကစရမှာတော့ပွားတဲ့စီကစရမယ်နော်ခုတရားထုတ်တာဒီပွားများနေတာပွားများနေတာဘာသစ္စာဒုက္ခသစ္စာဝိရှိရနေပြီတော့မလုပ်နဲ့နော်ပွားနေတာဘာသစ္စာပွားများနေသာယုတ်တာကနံကိုမဖြစ်တာဒီယုတ်တရားစိတ်မှဖြစ်တာနံတရားလို့ထတ်တလေးလေးပွားနေပွားတယ်ဆိုတာဒီတိုးလာတဲ့သဘောထက်ကထက်ကလုံးရမယ်အလုံးလို့ဆိုလို့တယ်ပေါ့ပွားလာဖို့အတွက်ဆိုလို့ရှိရင်တိုးလာဖို့အတွက်ဆိုလို့ရှိရင်ခဏတစ်ဖြုတ်လုံးရတာလားဆက်ခါဆက်ခါလုံးရတာဆက်ခါဆက်ခါလုံးရတယ်တခါတလေစိတ်ကူးပေါင်းမှထားလို့ရတဲ့အလုံးမျိုးမဟုတ်ဘူးလို့ဆိုလို့တာပွားတယ်ဆိုတာဒီချိန်တိုင်းချိန်တိုင်းမှာနေတိုင်းနေတိုင်းမှာဖြစ်နိုင်လို့ရှိရင်စက္ကန့်တိုင်းစက္ကန့်တိုင်းမှာမလုပ်နိုင်ရဘူးပွားနေရမယ်များလာအောင်လုပ်ယူရမယ်အဲ့ဒါဘာသစ္စာမဂ္ဂသစ္စာအခုမှတ်နေတယ်ရှုနေတယ်အာထုတ်နေတယ်ကြင့်နေတယ်ဆိုတာဒီမဂ္ဂသစ္စာပွားတဲ့သစ္စာပွားများခြင်းအဖြစ်ဘာဖြစ်လာမလဲဒီလိုရှုနေခြင်းအဖြစ်ဘာဖြစ်လာမလဲပေါ့တော့တရားကျင့်နေအရှင်ဘုရားတို့ကျင့်ခိုင်းတဲ့အတိုင်းတပည့်တော်များတို့တွေ့တော်တို့ကျင့်နေပါပြီ။ပွားများပါဆိုလို့လည်းပဲပွားအောင်များအောင်လုပ်နေပါလေ။ပွားများလာရင်လို့ရှိရင်ဘာဖြစ်မှာလဲ။ဘာကျိုးရမှာလဲဆိုလို့ရှိရင်ပွားရင်သိလာနိုင်မယ်။ပွားရင်ဘာဖြစ်မှာ။သိနေပါပဲ။ကဲတရားပွားများမှသိတယ်။မပွားဘဲနဲ့သိလား။သိလာအောင်ဆိုလို့ဆိုပြီးတော့ဒီတိုင်းနေလို့သိရလား။ဘာလို့မှသိမှာ။တရားသိကျင်နေဆိုလို့ရှိရင်ပွားများမှသိမယ်လက်တွေ့ကိုကျင့်မှကိုသိမယ်သိလာမယ်
地来的是哪包地来都卡过地来不要给你把地来都卡过地来给金那是要高了吗金那是要高了不如高了都卡地来了些金那是要高了他们都卡地了些没修呢不要不要进来的些都没进来喏没进来不要了都卡没了些没进来不要阿土的我签哪不啊都没有的阿土的对高呢对一间呢对签哪的路标我家不路线的哪里喏我签哪没签哪把哪所谓的谁的念谁的心愿呢都卡没呢都卡地的时候些给玩的呀嘛啦玩打玩打那都卡没不用你家啦喏没修不用你呢不然把地拉嘛嘞都卡过地嘞ကဲအဲ့ဒီအစဉ်လေးကဘုန်းကြီးတို့လုပ်ငန်းစဉ်ပေါ့တစ္ဆာလေးပါးကိုလုပ်ငန်းအနေနဲ့တုံးချတဲ့နေရာမှာလုပ်ငန်းစဉ်အနေနဲ့ကြည့်ရင်တိပေဆိုင်ဘွားကိုအစဉ်လေးနည်းနည်းပြောင်းလိုက်ဘွားတိပေဆိုင်ဘာလဲဘွားတိပေဆိုင်ဆိုဘွားတိပေဆိုင်ဘွားတိပေဆိုင်အစဉ်ကိုက်အစဉ်ကိုက်အမြိုက်နိဗ္ဗာန်ဝင်ဘွားတိပေဆိုင်ဘွားတိပေဆိုင်အစင်ကိုက်အစင်ကိုက်အမြိုက်နိဗ္ဗာန်ဝင်အမြိုက်နိဗ္ဗာန်ဝင်ဘွားတိပေဆိုင်ဘွားတိပေဆိုင်အစင်ကိုက်အစင်ကိုက်အမြိုက်နိဗ္ဗာန်ဝင်အမြိုက်နိဗ္ဗာန်ဝင်အစင်ကိုက်ရမယ်တဲ့ဘွားတိပေဆိုင်ဘွားမတိမေဘွားမဘာဖြစ်မေမဂ္ဂသစ္စာကိုပွားများမယ်ဆိုရင်ဒုက္ခသစ္စာဆင်းရဲခြင်းသဘောတရားတွေကိုတည်လာလိမ့်မယ်တည်လာတယ်ဆိုရင်လည်းဘာဖြစ်မှာလဲပယ်နိုင်လိမ့်မယ်တည်လာရင်ဘာဖြစ်မှာလဲဘာဟုတ်ပယ်မှာဒုက္ခပယ်မှာလားဒုက္ခဖြစ်ကြောင်းပယ်မှာလားဒုက္ခဖြစ်ကြောင်းပယ်မှာအေးဒုက္ခကိုမပယ်ဘူးနော်ညစာဘုရားရှင်ကိုယ်တော်မြတ်ကြီးပြောတဲ့တရားဟောတဲ့တရားတွေကိုသတိထားကြည့်အခုဖြစ်နေတဲ့ဒီဆင်းရဲဒုက္ခတွေကိုပယ်ခိုင်းတာမဟုတ်ဘူး။ပေါ့ပယ်ခိုင်းတာ။ဒုက္ခဖြစ်ကြောင်းကိုပယ်ခိုင်းတယ်။မိလိန္ဒမင်းကြီးကမေးလို့ရှင်နာကသိန်းဖြေတဲ့အဖြေတစ်ခုရှိတယ်။မိလိန္ဒပညာဆိုတဲ့ကျမ်းစာမှာတတိယဆန်ကြီးရဲ့သဘာဝနှစ်ခု။ရှင်သေးရဲ့သဘာဝနဲ့ခွေးရဲ့သဘာဝမတူတာကိုရှင်နာကသိန်းကခွဲခြားပြီးတော့ဖြေပြတယ်။ဘာနဲ့ပါလဲ?ရှင်သေးနဲ့ခွေး။ကဲခုဘုကုနဲ့နိစ္စတာဝယ်ဘုန်းကြီးတို့ကြည်ကြစို့ပေါ့ခွေးကသူ့ခဲနဲ့ပြစ်လိုက်တုံးနဲ့ပြစ်လိုက်တယ်ဆိုလို့ရှိရင်ဘာကိုလှမ်းကြိုက်ပြစ်လိုက်တဲ့ခဲပြစ်လိုက်တဲ့ထုတ်ကိုလှမ်းကြိုက်တယ်။ဟိုဝင်းမှရှိနေတဲ့ပြစ်တဲ့သူကိုမကြိုက်ဘူး။သူနိုင်ရောက်လာတဲ့ခဲတွေတုတ်တွေကိုပဲသူကကြိုက်တာရှင်သေးကြတော့တလုံးမဟုတ်ဘူးသူလေးနဲ့မြားနဲ့ပြစ်လိုက်လို့ဒီလေးမြားကိုခရုံမဆိုင်ဘူးဘသူပြစ်တယ်လဲဆိုပြီးတော့အကြောင်းရှာတယ်ဟာဘသူပြစ်တာလဲဘယ်နေရာကပြစ်တာလဲလို့ကြည့်ပြီးတော့ပြစ်တဲ့သူကိုကြိုက်တယ်သူတို့နှစ်ဦးခွေးနဲ့ရှင်သေးနဲ့เนาะရန်သူကိုဖြည့်ရှင်းပုံကြီးတွေ့ရလားခွေးအပေါ်ရန်လေးပေါ့အကျိုးကိုပယ်လိုက်တယ်။ရှင်သေးရပါဦးပယ်လေ။အကျောင်းကိုပယ်လိုက်တယ်။အကျိုးပယ်တာမှန်တာလားအကျောင်းပယ်တာမှန်တာ။အကျောင်းပယ်တာမှန်တာ။ပြစ်တဲ့သူကိုမကြိုက်မချင်းခုနခဲတွေတုတ်တွေဆိုတာထပ်ပြီးတော့လာအောင်ပါ။နော်။ရှင်သေးရတေးချစဉ်းစားတယ်ငါပြစ်တဲ့သူကိုမကြိုက်လို့ရှိရင်တော့ငါလေးတွေများတွေရအောင်ပါပဲ။ဒီလေးတွေများတွေကိုဖြည့်ရှင်းနေလို့မဖြစ်ဘူး။ပြစ်တဲ့သူကိုရှင်းမှဖြစ်မယ်ဆိုပြီးတော့သူကအကြောင်းရင်းကိုပေးပါပေးတာအခုပေးရမယ်ဆိုတဲ့နေရာမှာတရားကျင့်တဲ့သူပေးရမှာလေပဲအကျိုးပေးရမှာလားအကြောင်းပေးရမှာအကြောင်းပေးရမှာအကြောင်းပေးရမယ်ဘိုင်းတဲ့ပင်တဲ့ပင်ခုတ်ပြီးဆိုလို့ရှိရင်ကြည့်ပေါ့အရွက်တွေအခက်တွေကိုင်းလေးအလက်လေးတွေကိုရှင်းရုံနဲ့ဒီသစ်ပင်ကြီးမသိဘူးတော့အမြင့်အရင်ကတူးပြီးတော့အမြင့်ဖြတ်လိုက်လို့ရှိရင်ဒီသစ်ပင်ကြီးအရွက်တွေအခက်တွေကိုင်းနေမထွက်နိုင်တော့တခါလေအပြတ်ရှင်းလိုက်တယ်
အပြတ်ရှင်းကျင်နေဆိုလို့ရှိရင်အကြောင်းရင်းကိုရှားအကြောင်းရင်းကိုဖြည့်ရှင်းရတယ်ဒီတော့ပေဆိုတဲ့နေရာမှာပေရမှာဒီပါလေဒုက္ခဖြစ်ကြောင်းပါပေရမှာဘာကြောင့်ဒုက္ခဖြစ်နေကြလဲဘာကြောင့်ဒုက္ခဖြစ်နေကြလဲအကြောင်းကသမုဒယသစ္စာတဏှာလောဘဒုက္ခဖြစ်တာဒီဘာတို့ကြောင့်လဲသမုဒယသစ္စာတဏှာလောဘကြောင့်ဖြစ်တာဆိုတော့တကယ်ပေးရမှာဒီဘာပေးရမှာသမုဒယပေးရသမုဒယသစ္စာတဏှာလောဘကိုဘာလုံးမယ်ပေးရမယ်သိပြီနော်သိရမှာကဘာလဲဒုက္ခသစ္စာပေးရမှာနော်တဏှာလောဘဒီပေအဲ့လိုပယ်လိုက်လို့ရှိရင်ပယ်ခြင်းအဖြစ်ဘလို့အကျိုးတရားတွေဖြစ်လာတော့စိုက်တယ်စိုက်ဆိုတာကနိရောဓသစ္စာဆင်းရဲဒုက္ခတွေရဲ့ချုပ်ငြင်းရာနိဗ္ဗာန်သမုဒယပယ်လိုက်ရင်ပယ်ရောက်သွားလေနိဗ္ဗာန်ရောက်တယ်သမုဒယပယ်ရင်ပယ်ရောက်လေကဲသမုဒယမပယ်ဘဲနဲ့နိဗ္ဗာန်ရောက်အောင်ဘာနဲ့သွားသွားရောက်ရလားပဲပုံစံနဲ့ပဲသွားသွားရောက်ပါမလားကဲနိဗ္ဗာန်ရောက်ကြောင်းတရားနိဗ္ဗာန်ရောက်ကြောင်းတရားဆိုတာတခြားမဟုတ်ဘူးเนาะဘုန်းကြီးတို့တဏှာပေတဲ့တရားပဲလောဘပေတဲ့တရားပဲသမုဒယတွေ့တမ်းမှုချစ်ခင်မှုနှက်သက်မှုတွေကိုပေတဲ့တရားပဲကဲဒီတရားတွေမဟုတ်ဘဲနဲ့တဏှာပေဖို့မပြောဘဲနဲ့လောဘပေဖို့မပြောဘဲနဲ့နိဗ္ဗာန်ရောက်ကြောင်းလို့ပြောလို့ရှိရင်ဘုန်းကြီးတို့တကယ်အစ်စ်မှန်နိဗ္ဗာန်ရောက်ကြောင်းတရားလို့သတ်မှတ်လို့ရလားမရပါဘူးဗာပေးရမှာလေသမုဒိယသစ္စာကိုပေသမုဒိယသစ္စာကိုပေးရင်ပေရောက်မှာလေနိရောဓသစ္စာနိဗ္ဗာန်ရောက်မယ်ဆိုကြည့်ဘွာမတိမီဘွာမတိမီတိမပေနိုင်မီတိမပေနိုင်မီပေနိုင်မဆိုင်ရောက်မီပေနိုင်မဆိုင်ရောက်မီဆိုင်ရောက်မှအေးချမ်းမီဆိုင်ရောက်မှအေးချမ်းမီဘွာမတိမီဘွာမတိမီတိမပေနိုင်မီပေနိုင်မဆိုင်ရောက်မီပေနိုင်မဆိုင်ရောက်မီဆိုင်ရောက်မအေးချမ်းမီဆိုင်ရောက်မအေးချမ်းမီကဲသစ္စာ၄ပါးဒုက္ခသစ္စာကိုပိုင်းခြားသိဖို့ပွားများကြင့်ကြံတဲ့မဂ္ဂသစ္စာနိဗ္ဗာန်ရောက်ကြောင်းလမ်းစဉ်လမ်းကောင်းကိုတဲ့သိဖို့အတွက်ကိုတရားဓမ္မတွေကျင့်နေရမယ်နိဗ္ဗာန်ရောက်ကြောင်းကျင့်ကောင်းကိုတဲ့သိကျင်ရင်မလုပ်ရမယ်တရားကျင်ရမေကရေကူးတက်တဲ့ရေကူးတက်ခြင်းတဲ့သူဘုန်းကြီးတို့ကရေလည်းမဆင်းမနဲ့တက်လားတက်ဘူးနော်စကပုံတော်ရှိသေးတယ်ရေကူးတက်ခြင်းလို့ရှိရင်ဘယ်လဲဆင်းရရေဆင်းရကတရားကျင့်တဲ့ကျင့်နည်းကိုသိခြင်းနဲ့ဆိုလို့ရှိရင်တရားမကျင့်မဲနဲ့သိလားအဲတချို့ကနီးလန်းရင်ရှောင်မယ်နီးလန်းနေလေ့လာပြီးတော့သိတော့မှကျင့်မယ်ဟုတ်ပြီလားအဲနိလရှာလာတယ်ပဲအချိန်ကုန်သွားတယ်ကျင့်နေစီကိုမရဘူးနောက်ဆုံးပြောရလို့ရှိရင်တရားကျင့်နေကြံနေနည်းနည်းပါးပါးလေးသိလို့ရှိရင်အလုတ်လုတ်လို့ရတယ်ကျင့်ကျင့်နဲ့ပို့သိသွားတယ်ပို့ပြီးတော့နားလည်သွားတယ်အာငါဒီလောက်တော့သိထားပြီဒီလောက်တော့သိထားပြီဆိုပြီးတော့အသိတွေပဲစုနေပြီးတော့မကျင့်လို့ရှိရင်မရဘူးဘုရားဟောတဲ့တရားသည်အသိနဲ့အကျင့်နှစ်မျိုးတွဲရတယ်မြတ်စွာဘုရားရဲ့ဂုဏ်တော်တစ်ပါးသတိထားကြည့်လိုက်ဝိဇ္ဇာစရဏတံပန်နောအတိနဲ့အကျင့်နဲ့ပြည့်စုံတဲ့မြတ်စွာဘုရားကျတော့ဘုရားဟောတဲ့တရားတွေဒီဘုန်းကြီးတို့အကျင့်တရားတွေကြီးပဲဟောနေတာလည်းမဟုတ်အတိတရားတွေကြီးပဲဟောနေတာလည်းမဟုတ်ဘူးအကျင့်နဲ့အတိနဲ့ပေါင်းစပ်ထားတဲ့တရားဓမ္မတွေကိုမြတ်စွာဘုရားဟောတယ်အခုတရားနာနေတယ်ဆိုတာဒီကျင့်တာလားသိအောင်လုပ်နေတာလားသိအောင်လုပ်နေတာတရားနာယုံနဲ့ဘုန်းကြီးတို့ပြိတ္တရဲ့အကျင့်တော့ငမ်းမပါသေးကကျင့်နေပါတယ်တချို့ကတော့ကျင့်တော့ကျင့်တယ်ဘလုံးမတရားမနာအောင်ငါတို့ကျင့်နေပြီးတာပဲအာထုံနေပြီးတာပဲဆိုပြီးတော့တချို့ကအစွန်းရောက်တာရှိတရားမနာတော့ဘုန်းကြီးတို့ငယ်ငယ်တုန်းကကြားဘူးတယ်တချို့ရိတ်သားတွေတရားစခန်းနေပေါ့တော့တရားကျင့်ဖို့သွားပြီဆိုလို့ရှိရင်စာမဖတ်ဘူးတရားမနာဘူးတော့ကြစာတွေခံနေလိမ့်မယ်ဒီစကားတွေအတော်များများပြောကြတယ်ဟိုတရားကျင့်လို့ရှိရင်ဘာခံနေပဲတဲ့စာတွေခံနေမှာဆိုလို့တယ်နော်ကစားတတ်တဲ့သူကစားသီးတဲ့သူကစားခံတယ်ဆိုတော်သေးတယ်ပေါ့စားမတတ်တဲ့သူကဘုန်းကြီးတို့ဘာမှခံစရာမရှိတော့ဟုတ်ပြီလားအတိနဲ့အကျင့်ဒီဗုဒ္ဓရဲ့ဒေသနာဒီအကျင့်လေရှိရမယ်အတိလေရှိရမယ်အ
အခုလက်တွေ့ကျင့်နေတယ်အားထုတ်နေတယ်ဆိုတော့ဒီလုပ်ငန်းမှာတိဖို့သိစရာတွေကျင့်နည်းတွေကိုတိဖို့တရားလေးပဲနားရတယ်တရားလေးနားတရားလေးကျင့်ဟုတ်ပြီလားတရားနိုင်ုံနေနားမှာလားတရားလေးကျင့်ရမှာလားတရားလေးကျင့်ရမယ်အဲတရားကျင့်ုံပဲကျင့်ရမှာလားတရားမနာပဲနဲ့နေရမှာလားတရားလေးနားမယ်နှစ်မျိုးစလုံးလိုအပ်တယ်ဟုတ်ပြီနော်အဲ့တော့ပွားလို့ရှိရင်တည်မယ်တည်ရင်ပယ်နိုင်မယ်ပယ်နိုင်ရင်ဆက်ရောက်မယ်ဆက်ရောက်ရင်အေးချမ်းမယ်အေးငြိမ့်မယ်ဆိုတဲ့အတိုင်းဘာလို့ဘုရားကျင့်နေလဲကျင့်ဤအမှန်တွေကိုသိအောင်မဂ္ဂသစ္စာဆိုတာဒီကျင့်ဤအမှန်ဘုရင်တို့အကျင့်တစ်ခုကောင်းမကောင်းသိမသိမှန်မှန်တဲ့ဝိပန်ပိုင်းခြားသုံးသပ်ခြင်းလို့ရှိရင်မဂ္ဂင်၈ပါးနဲ့တိုက်ဆိုင်ကြည့်ပါခုလောကမှာအခုပြောမယ်ဆိုလို့ရှိရင်အကျင့်တွေကအမျိုးမျိုးပေါ့ဘုရားလက်ထက်တုန်းကလည်းပဲအကျင့်ပေါင်းစုံရှိတာပဲဒီခေတ်မှာလည်းပဲအကျင့်တွေမျိုးမျိုးတည်ထွင်ပြီးတော့ကျင့်နေကြတယ်ကောင်းတာလည်းပါတယ်မကောင်းတာလည်းပါဟုတ်တာလည်းပါမဟုတ်တာလည်းပါပေါ့ကဲသူများပြောတိုင်းမယုံလိုက်နဲ့ဦးကောင်းနေဆိုတိုင်းလည်းပဲလက်မခံလိုက်နဲ့ဦးဘုန်းကြီးတို့ကတိုင်းတန်စရာပေးတန်တစ်ခုတော့ထားပေါ့ဒီကျင့်ကောင်းမကောင်းမှန်မှန်မှန်သိကျင်လို့ရှိရင်ဘာနဲ့တိုင်းပဲမကင်ရှစ်ပါးနဲ့တိုင်းပါဘာနဲ့တိုင်းရမှာမကင်ရှစ်ပါးများလို့နေဆိုလို့ရှိရင်နည်းနည်းလေးထပ်ချုံလိုက်သီလသမာဓိပညာဘယ်နှပါးလဲ၃ပါးပြောကြည့်ဘယ်နှပါးလဲ၃ပါးပါပါဒီလေသီလသမာဓိပညာအဲ့ဒီအကျင့်တစ်ခုဒီကောင်းမကောင်းမှန်မှန်မှန်သီလဘက်ကိုတိုးတက်စေသလားဒီကျင့်ကိုကျင့်ခြင်းအဖြစ်သီလတွေရသည်တိုးလာသလားပေါ့ဒါမှမဟုတ်လို့ရှိရင်လည်းဒီကျင့်ကိုလိုက်နာကျင့်သုံးခြင်းအဖြစ်သမာဓိတွေတိုးတက်လာသလားပညာအသိဉာဏ်တွေများမြင့်မားလာသလားလို့ကြည်သီလသမာဓိပညာတွေကိုတိုးပွားစေတဲ့အကျင့်သည်အကျင့်မှန်အကျင့်ကောင်းအသီလလည်းမဟုတ်ဘူးသမာဓိလည်းမဟုတ်ဘူးပညာလည်းမဟုတ်ဘူးဆိုလို့ရှိရင်အကျင့်မှန်အကျင့်ကောင်းလို့တတ်မှတ်လို့ရလားမရဘူးဒီမှာခုနကဘုန်းကြီးမိခွန်းလေးတခုကောက်ကြည့်လိုက်တော့တတ်တတ်လို့စားတာပို့ပြီးတော့ကုသိုလ်ရသလားတဲ့နော်အဲ့တော့စဉ်းစားကြည့်ပေါ့ဘုန်းကြီးကပို့ကုသိုလ်ရတယ်မရဘူးဆိုတာမပြောချင်ပါဘူးကိုယ်ကိုယ်တိုင်ဆုံးဖြတ်နိုင်ဖို့အတွက်အဲ့ဒါပေတံလေးတစ်ချောင်းပေးလိုက်တယ်သီလတမာတိပညာနဲ့တိုင်းကြည့်သီလသမာဓိပညာတရားတွေတိုးတက်လာတယ်ဆိုလို့ရှိရင်အဲ့ဒီအကျင့်ဒီကောင်းတယ်ဘယ်လို့မှမလွဲနိုင်ဘူးမချောနိုင်ဘူးသီလလည်းမဟုတ်ဘူးသမာဓိလည်းမဟုတ်ဘူးပညာလည်းမဖြစ်ဘူးဆိုလို့ရှိရင်အဲ့ဒီအကျင့်ဒီကောင်းတယ်လို့မပြောနဲ့သူများကောင်းတယ်ဆိုတိုင်းလိုက်မကောင်းနဲ့ပေါ့နော်ကိုယ်တိုင်ဆုံးဖြတ်နိုင်ဖို့ပေါ့ဒီနေရာတစ်ခုတည်းမဟုတ်ပါဘူးတချို့နေရာတွေလည်းပဲရှိတယ်တချို့ကြောင်းရာကိစ္စတွေလည်းပဲရှိတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့ကိုယ်မှာစဉ်းစားစရာတွေတွေးဝေစရာတွေဖြစ်လာပြီဆိုလို့ရှိရင်ဒါလေးနဲ့ဘုန်းကြီးတို့ပြိဿချိန်ကိုက်ကြည့်သီလသမာဓိပညာကဲဒီတော့မဂ္ဂင်၈ပါးအကျင့်တရားပွားများမယ်ဆိုတော့အကျင့်ကောင်းအကျင့်မှန်တွေကိုသိစေဖို့တဲ့ညာယတ္တထိကမာယနောက်တစ်ချက်ကနိဗ္ဗာန်တ္တသစ္စိကရိယာယနိဗ္ဗာန်တ္တသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရာဘာလို့မျက်မှောက်ပြုဖို့လဲနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရာဘာလို့ရမလဲတရားကျင့်ရမယ်ဘာလို့ဖို့တရားကျင့်နေလဲဆိုလို့ရှိရင်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့တတဒီအဖြစ်အလုံးလို့လို့ပြောကြပါတယ်ဘာလို့တရားကျင့်လဲနိဗ္ဗာန်ရောက်ခြင်းလို့သဟုတ်ထိတ်ဆုံးဝင်တက်ပြောတာကျမ်းသာတွေအကုန်လုံးပါသွားတော့ပေါ့နော်ချက်အစဉ်အဆက်ခုနဘုရားရှင်ရဲ့တရားသည်လောကကြီးရာလောကုတ္တရာကြီးရာဒီဘဝတော့ကောနောက်ဘဝတော့ကောအကုန်လုံးပါတယ်ဆိုတဲ့သဘောကဟိုမှာကြည့်လိုက်လက်ရှိနေတိုင်းတဲ့ဒီဘဝမှာကိုယ်ဆင်းရဲခြင်းတွေစိတ်ဆင်းရဲခြင်းတွေကင်းအောင်လည်းပဲဘာလို့อ่ะတရားကျင့်ရတယ်အာဒီဆင်းရဲခြင်းတွေတဲ့မကဘူးတဲ့အိုခြင်းနာခြင်းသိခြင်းတရားတွေကင်းအောင်ဆိုရင်လည်းပဲဘာလို့อ่ะတရားကျင့်ရမယ်အကုန်လုံးပါသွားတယ်နော်နောက်ဆုံးတစ်ချက်နိဗ္ဗာန်တသစ္စိကရိယာယ for the realization of unbinding ဘုန်းကြီးကနိဗ္ဗာန်ကိုဘာသာပြန်ခြင်းတယ်ပေါ့ unbinding ဆိုတာဆွဲလန်းမှုတွေကန့်ညှိမှုတွေဖြတ်တောက်လိုက်တာတမဲမှုတွေကိုပ
ဖြည့်ရှင်းလိုက်တာနိဗ္ဗာန်ဆိုတဲ့စကားဟာနော်ရှင်းပြလို့လွယ်အောင်နိဗ္ဗာန်ဆိုတာဒီတဏှာကိုပယ်လိုက်တာညစ်ကမှုတွယ်တာမှုတွေကိုရှင်းပြလိုက်တာလို့ပြောရင်ပို့ပြီးတော့နားလေနိဗ္ဗာန်ဆိုတာဒီဘာကိုရှင်းလဲတဏှာကိုပယ်ရှင်းနေကံ့ညီမှုတွယ်တာမှုတွေကိုပယ်ရှင်းနေအဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရာဆိုတဲ့နေရာမှာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ဘုန်းကြီးတို့ဒီတိုင်းတော့မရဘူးလေညစ်ကတွယ်တာတတ်တဲ့တဏှာကိုပါလို့ရမယ်ပယ်ရမယ်ဒါကိုပါဠိစကားလုံးနဲ့နိဗ္ဗာန်ရဲ့ဂုဏ်ဘုတစ်ခုနေနဲ့ထုတ်ပြရရင်တနက်ခရောနိဗ္ဗာန်ံနဲ့တဏှာရဲ့ကုံရကင်းရသည်ပါလေနိဗ္ဗာန်နိဗ္ဗာန်ဆိုတာဘာလဲဆိုရင်ဘယ်လိုပြောမလဲတဏှာကုံရသည်နိဗ္ဗာန်နိဗ္ဗာန်ဒီပါလေအာတချို့ကတဏှာနိဗ္ဗာန်ကိုသဘောမပေါက်တော့နိဗ္ဗာန်ဆိုတာချမ်းသာတယ်နိဗ္ဗာန်ဆိုတာဘာဖြစ်တယ်အာနိဗ္ဗာန်ဆိုတာဘာမရှိဘူးအချို့ကလေဒီလိုတွေနဲ့အယူဆတွေအမျိုးမျိုးကွဲတယ်ပေါ့ဒီလိုပြောလိုက်လို့ရှိရင်တဏှာရဲ့ကုံကင်းရနိဗ္ဗာန်ဆိုလို့ရှိရင်အငင်းပွားစရာမရှိတော့ဘုန်းကြီးတို့အခုဒုက္ခခတ်သိမ်းငြိမ်းချင်ပါတယ်ဆင်းရဲတွေအလုံးငြိမ်းချင်တယ်ဆိုလို့ရှိရင်ဆင်းရဲဖြစ်ကြောင်းကိုခုနကပေါ်ပြပြီးသားဆင်းရဲဖြစ်ကြောင်းဒီဘာသစ္စာလဲသမုဒိယသစ္စာတဏှာလောဘအဲ့တဏှာလောဘတွေကင်းပြတ်သွားတဲ့နေရာဒီဘယ်နေရာလဲနိဗ္ဗာန်ဒီတော့နိဗ္ဗာန်ဘာမှရှိလေနိဗ္ဗာန်ဘာမှရှိလေဆိုလို့ရှိရင်တဏှာကုံတဲ့နေရာမှာရှိကဲအခုဒီနေရာမှာဘုန်းကြီးတို့ပြိဿအားထုတ်လို့ကိုဒီနေရာမှာအားထုတ်လို့တဏှာကုံသွားတယ်ပေါ့ကိုကျင့်လိုက်လို့တဏှာတွေကင်းပြတ်သွားတယ်ဆိုလို့ရှိရင်ဒီနေရာမှာကိုနိဗ္ဗာန်မရဘူးလားနော်ဒီနေရာမှာတဏှာကုံရင်ဒီနေရာမှာနိဗ္ဗာန်ရတယ်ဒီနေရာမှာတဏှာပယ်နိုင်ပြီဆိုတာနဲ့တပြိုင်နက်ခုချက်ချင်းနိဗ္ဗာန်မရဘူးလားကဲဘယ်နေရာလို့သတ်မှတ်လို့ရလားမရဘူးတဏှာကုံသွားတယ်ဆိုတဲ့သဘောကိုတဏှာမှာမရှိတဲ့သဘောတရားဒုက္ခပေးတဲ့သဘောတရားတွေဖေထုတ်ရှင်းလင်းနိုင်ပြီဆိုတာနဲ့တပြိုင်နက်နိဗ္ဗာန်ကိုမျက်မှောက်ပြုတယ်အဲ့လိုနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ကိုဘာလုပ်ရမလဲတရားကျင့်ရဟိုခြင်းနာခြင်းသိခြင်းတရားတွေဖြစ်ပေါ်လာတဲ့အကြောင်းလက်သေးတရားခံဆင်းရဲဒုက္ခပေါင်းစုံဖြစ်ပေါ်စေတဲ့အကြောင်းရင်းရှာကြည့်လိုက်ဘယ်သူလို့တွေ့လဲတဏှာပဲဒါကြောင့်ပရိစ္ဆေသမုပ္ပါဒေသနာတော်မှာသစ္စာပြရရှိအဓိကထားပြီးတော့ဟောပြောသွားတဲ့အချက်ရှိတယ်။တဏှာနဲ့အဝိဇ္ဇာဒီနှစ်ခုသည်တဏ္ဍာရရဲ့ရေတောင်းမြေတဏ္ဍာရရဲ့ဘာလဲတဏ္ဍာရဆိုတဲ့ဆက်စင်ဆက်မပြတ်ဖြစ်နေတတ်တဲ့သဘာဝဆက်ကဆက်ကဖြစ်နေတဲ့ယုံနံတို့ရဲ့အစင်ဆက်ကင်းငြိမ်ချုပ်ပျောက်သွားဖို့အတွက်ဆိုလို့ရှိရင်ရေတောင်းမြေနဲ့တူတဲ့အဝိဇ္ဇာနဲ့တဏှာကိုဘာလို့ရမလဲပြပြရမယ်အမှန်တရားကိုမသိတာကအဝိဇ္ဇာမသိတဲ့အတွက်ကြောင့်မို့လို့တွေ့တန်ဆွဲလန်းနေတာကတဏှာဒါဒုက္ခပဲဆိုတာကိုမသိတာအဝိဇ္ဇာဒါဒုက္ခပါလားလို့မသိတဲ့အတွက်ကြောင့်မို့လို့အဲ့ဒီဒုက္ခတွေကိုခင်းနေတာကတဏှာဒီဒုက္ခဖြစ်ကြောင်းတရားတွေကိုတက်မဲ့နေတာကတဏှာပေါ့ဒီနှစ်ခုသာမရှိတော့ဘူးဆိုလို့ရှိရင်ဘုန်းကြီးတို့အိုနာတိဆိုတဲ့လမ်းစဉ်အိုနာတိဆိုတဲ့တန်တရားလေသေးလားမလဲတော့တန်တရားဆိုတာအိုလိုက်နာလိုက်သေးလိုက်အိုလိုက်နာလိုက်သေးလိုက်အဆက်မပြတ်ဖြစ်နေတဲ့သဘောခုဆက်ပြတ်ခြင်းနေဆိုလို့ရှိရင်အိုခြင်းနာခြင်းသေခြင်းတရားတွေကုန်ကင်းဖို့အတွက်ဆိုလို့ရှိရင်တဏှာကိုပယ်တဲ့ကျင့်စဉ်တဏှာကိုပယ်တဲ့လမ်းကြောင်းလိုက်ရမယ်ဒါကြောင့်တနေ့ကဘုန်းကြီးပြောခဲ့တဲ့ဘုရားရှင်ရဲ့ဝါဒသည်ဘာဝါဒလို့ပြောလဲတဏှာကိုပေတဲ့ဝါဒဗုဒ္ဓဝါဒကိုတချို့ကနားမလဲကြပြောသမှာဗုဒ္ဓဝါဒဗုဒ္ဓဝါဒဆိုတာဗာလေးလို့ဘုန်းကြီးတို့ခဏခဏအမေးခံဗုဒ္ဓဝါဒဆိုတာဒီဗာပေတဲ့ဝါဒတဏှာကိုပေတဲ့ဝါဒဘုရားရှင်ကိုရောင်မြတ်ကြီးကိုယ်တိုင်လေးတင်ခြင်းနဲ့ကဘာတသိမ့်တိုင်တိုင်ပါရမီတွေဖြည့်ခြင်းပြီးတော့တရားဓမ္မရှာတယ်ဆိုတာဒီဗာပေဖို့ကြိုးစားနေတာလေတဏှာပေဖို့ကြိုးစားနေတာအခုယောဂီတွေတရားကျင့်နေတာလည်းပဲဘာပေဖို့ကြိုးစားတာတဏှာပေဖို့ကြိုးစားတာချမ်းသာတွေခိုချမ်းသာဒီချမ်းသာတွေလိုချင်လို့ကျင့်နေတာမဟုတ်ဘူးเนาะလိုချင်လို့ကျင့်တာမဟုတ်ဘူးပေခြင်းလို့ကျင့်တာဘာပေရမှာလဲတဏှာကိုပေရမယ်ဒါကြောင့်ဘာကြောင့်တရားကျင့်တယ်လေဆိုတဲ့မိဂွန်အတွက်အခုဖြည့်တွေပြည့်စုံပါပြီ
တိချက်ကပါတယ်လေတတ္တနံဝိသုဒ္ဓိယံကိလေသာတွေကင်းဝေးစင်ကြယ်ဖို့နောက်တစ်ချက်ကသောကပရိဒေဝနံသမတိတ်ကမယဆိုးရင်ချင်းငိုကြွေးခြင်းတွေကင်းပြောင်းဖို့ဒုက္ခဒေါမနသန္တအထေကမယကိုစင်ရခြင်းစိတ်စင်ရခြင်းတွေငြိမ့်ဖို့ညာယတအတိကမယမှန်ကန်တဲ့နိဗ္ဗာန်လမ်းကြောင်းလျှောက်လှမ်းနိုင်ဖို့နိဗ္ဗာန်တသစ္စေကရိယာရာတဲ့တဏှာကုန်ကင်းရာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့တရားဓမ္မကျင့်နေဆိုပြီးတော့เนาะဒီလိုအကြီးရဲ့ကကြင့်ကြံပွားများအားထုတ်ဖို့လိုပါလေအယောကျက်မှန်မှန်လမ်းကြောင်းမှန်မှန်ကိုရှောက်လှမ်းကြင့်ကြံခြင်းအဖြစ်ပုံနာပေခြင်းနဲ့ဆင်းရဲဒုက္ခတွေကင်းဝေးတဲ့နိဗ္ဗာန်ကိုလင်းမြန်ထုတ်ချက်မျက်မှောက်ပြုနိုင်ကြပါစေလို့ဆုတောင်းပြီးတော့ပဲဘုန်းကြီးတို့တရားဏီကုံကျုပ်ကြပါစို့။အနေရခုတရားဓမ္မကြင့်ကြံကြတဲ့ယောဂီຫນွယ်ဝင်သူတော်ဆင်တို့နဲ့တကွဆရာတော်တန်ခါတော်ရှင်မြတ်တို့အားဆွမ်းလူလူဒန်းရတဲ့ကုသိုလ်ကောင်းမှု။တော့တိန်တော်ကြီးအလူမိစေအလူလန်းလူစသည်ဖြင့်တည်တည်လူဒန်းရတဲ့ကုသိုလ်ကောင်းမှု။ကာယူစတည်တဲ့သီလပွားများတဲ့ဘာဝနာကုသိုလ်ကောင်းမှုဖြာဖြာတို့ကိုအလုံးသောတတ္တဝါတွေရကြပါစေ။မြင်မမြင်အနှစ်ရက်သောသူတွေအလုံးလည်းပဲမိမိတို့နဲ့ထတ်တူထမ်းမြညီတူညီမြကိုစီကိုငှရကြပါစေလို့စိတ်မှထားပြီးတော့ကျေးဇူးတွန်းချကမြတ်တမ်းပြေဝေကြရအောင်။ရှင်မြတ်တို့ဖျားရှင်မြတ်တို့ဖျားတပည့်တော်တို့သည်မျက်မှောက်လည်းငင်းဘေးရန်ကင်း၍ကောင်းကျိုးချမ်းသာဖြာဖြာတို့ကိုလင်းမြန်စွာရပါစေခြင်းကျိုးငှာ၎င်းမအိုမနာမတရားဖြစ်သောနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မြတ်မောပြုပါရခြင်းကျိုးငှာ၎င်းတပည့်တော်တို့သည်တရားဓမ္မကျင့်ကြံကြသောယောဂီຫນွယ်ဝင်သူတော်စင်တို့အားဆွမ်းလူလူတန်းပါကုန်၏တိန်အလူလမ်းလူလျက်စိမိအလူလူတန်းပါကုန်၏လူအပ်သည်များဝေယဝိသာဆောင်ရွက်ပါကုန်၏ရှင်မြတ်တို့ဖျားတပည့်တော်တို့သည်မြတ်စွာဘုရားဟောကြားသောတရားဒေသနာကိုယုတိစွာနာယူကြင်ကြံပွားများပါကုန်၏တပည့်တော်တို့ဤကုသိုလ်ကောင်းမှုဖို့ပါကားတို့ကိုတထင်ရှားတထင်ရှားကုန်သောဣဗနှစ်ပါးဆရာသမားတို့အား၎င်းဤဘဝတော်လေးပြီးသောဘဝတော်လေးပြီးသောဘဝများစွာတန်တရာကရှင်မျိုးမိတ်ဆွေတော်ဆက်လေ၍တမလွန်ဘဝသို့ကြောင်းကုန်ပြီးသောမိဟောင်းဖာဟောင်းဆရာသမားဟောင်းတို့အား၎င်းကိုဆောင်နှံအိမ်ဆောင်နှံမျိုးဆောင်နှံရွာဆောင်နှံတော်ဆောင်နဲ့တောင်ဆောင်နဲ့သာသနာဆောင်နဲ့တရားမင်းယမမင်းစရှိသောနတ်မြတ်နှကောင်းနတ်ပေါင်းတို့အား၎င်းမြင်အပ်မမြင်အပ်နရသောပရိသတ်တို့အား၎င်းကြားကြသမျှသောပရိသတ်တို့အား၎င်းအမြအမြဝေခပါကုန်၏အမြအမြဝေခပါကုန်၏အမြအမြဝေခပါကုန်၏ဆိုခဲ့ပြီးသောတတ္တဝါများတို့သည်တပည့်တော်တို့နှင့်တတ္တုဓမ္မညီလူညီများအမြရ၍ကိုယ်စိတ်နှဖျားကျမ်းမာကြသည်ချမ်းသာကြသည်
ဝန္တာကြသည်ဖြစ်ကြပါစေကုန်သတည်းအမြာအမြာအမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုမြာမြာမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုမြာမြာမြာယူတော်မူကြပါကုန်လောသာဓုသာဓုသာဓုဆရာဖျားနိဗ္ဗာန်ကိုရောက်ဖို့ကြင့်ကြံရမှာမဂ္ဂင်၈ပါးတနည်းတည်းသာရှိပါသည်ဟုနားလည်ထားပါသည်တဲ့တတိယနှင့်အလွန်ရင်းနှီးသောမိတ်ဆွေတို့ဦးသည်ဒါနကိုအလွန်စိတ်ထက်သန်ပါသည်အမြဲလည်းလုပ်နေပါသည်ဒါနတစ်ခုထဲနဲ့သူ့ဘဝကပြည့်ပြည့်ရင်းကျက်မြင့်တက်သွားပြီးနိဗ္ဗာန်ကိုရောက်သွားမည်ဟုအသေးမှတ်နေပါသည်တဲ့တဏှာပြုလို့ရင်တဏှာကြီးညိုစိတ်ပောက်ပြီးစိတ်ကကြည်လင်တန့်ရှင်းသွားနိုင်သည်ဟုယုံကြည်ပါ၏အဲ့လောက်နဲ့ပဲနိဗ္ဗာန်ရောက်နိုင်ပါမလားဖေဟာတရားကျင့်ရင်မလိုပါဘူးလားဖေဟာထိရောက်ဆုံးဥပမာနှင့်ရှင်းလင်းပေးပါဖေဟာတဲ့အဲ့တော့ခုနကပြောတဲ့စကားတွေမှလည်းတရားတွေမှလည်းပဲပါပြီးသားပါနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းကျင့်မှန်သည်မဂ္ဂင်၈ပါးမဂ္ဂသစ္စာဒါအငင်းပွားစရာမလိုပါဘူးဧကယနောတလန်းနေပဲရှိတယ်နိဗ္ဗာန်သွားမယ်လမ်းတချောင်းနေပဲရှိတယ်အဲ့တော့ဒါနကိုအလွန်စိတ်အားထက်သန်ပြီးတော့အမြဲလုပ်နေတဲ့သူဒါနတစ်ခုတည်းနဲ့တဖြည်းဖြည်းရင့်ကျက်လာပြီးတော့စင်ကြယ်သွားမယ်လို့တော့တထစ်ချပြောလို့တော့မရဘူးပေါ့။ဘုရားမြတ်စွာဘုရားရှင်ဟောတဲ့ပြောတဲ့ကုသိုလ်ကောင်းမှုကဒါနသီလဘာဝနာ၃မျိုးဟောခဲ့တယ်။ဘုရားရှင်ကိုယုံကြည်မှုတစ်ခုတည်းနဲ့ပဲဘုရားတို့ပြောကြဆုဆုလို့ရှိရင်မလိုအပ်တဲ့တရားတွေကိုဖះဟောပါမလားမဟုတ်ဘူးမလိုတဲ့တရားတွေမဟုတ်ဘူးဆိုတော့ဒါနလည်းလိုတယ်သီလလည်းလိုတယ်ဘာဝနာလည်းလိုတယ်ပေါ့တစ်မျိုးနဲ့တစ်ခုတည်းနဲ့သာပြည့်စုံပြီဆိုလို့ရှိရင်ကဲဒါနတစ်ခုတည်းနဲ့နိဗ္ဗာန်ကိုတကယ်ရောက်မယ်ဆိုလို့ရှိရင်သီလနဲ့ဘာဝနာအပူဖြစ်သွားမှာပေါ့နော်အဲ့ဆိုဖះအဲ့လိုအပူတွေတော့မဟောတော့ဘူးလို့ဘုန်းကြီးတို့ထင်တယ်အဲ့တော့ဒါနလေလိုအပ်တယ်လို့သီလလေလိုတယ်ဘာဝနာလေလိုတယ်အဓိကနိဗ္ဗာန်ကိုရောက်တာကတော့ဖြစ်ဘာဝနာရောက်တာပေါ့အဲ့လိုဘာဝနာတရားတွေပွားနိုင်ဖို့ထောက်ပံ့ထောက်ကူကဒါနနဲ့သီလဒါနရဲ့ကျိုးအာနိသင်ကပြည့်စုံခြင်းတော့ချမ်းသာခြင်းသာဝနေရေပြည့်စုံဖို့အတွက်ဒါနအထောက်ကူပေးသက်ရှိကျမ်းမာဖို့အတွက်ကိုသီလအထောက်ကူပေးအဲအဲ့ဒီအကူအညီနှစ်ခုမပါဘဲနဲ့ဘုန်းကြီးတို့တရားကျင့်ဖို့လွယ်လားမပစ္စည်းဥစ္စာမပြည့်စုံဘူးကိုစားစရာမရှိဘူးတနေ့လုံးမတနေ့စားရဲဆိုတဲ့သူတွေတရားကျင့်ဖို့လွယ်လားလွယ်ဘူးဒါနအားနေရင်လေတရားဘက်မှာညှော့နေသွားကျမ်းမာရင်မကောင်းပါဘူးနော်တယ်လေတူပါလေဆိုတဲ့သူတွေလည်းပဲတရားကျင့်ဖို့ခက်တယ်။နေတိုင်းမကောင်းဖြစ်တဲ့သူတွေဘုန်းကြီးတို့ပြောလို့သာပြောရတယ်။တကယ်ကျမ်းမာတဲ့သူလောက်တော့မကျင့်နိုင်တာအသေးချပဲ။ဒီတော့နိဗ္ဗာန်သွားတဲ့မဂ္ဂင်၈ပါးကျင့်တရားဆိုတဲ့ဘာဝနာတွေပွားများတဲ့နေရာမှာလိုအပ်တာသည်ဒါနသီလဘာဝနာအဓိကကဘာလို့လဲဘာဝနာအချမ်းရံဖြစ်နေလို့လားဒါနနဲ့သီလနော်နောက်တစ်ခုက
ယခုမြမပြည်ကြီးတစ်ခုလုံးအလွန်ဆင်းရဲပြီးလူတွေဒုက္ခရောက်နေပါသည်ဖရားတဲ့ဘုန်းကြီးတို့ကပါလာတော့မသိဘူးအဲ့ဒါကိုဒီမှာကြွလာဘူးတော့ဘုန်းကြီးတစ်ပါးကတဲ့မြမပြည်သားတွေကံကအုတ်ချုပ်သူတွေထက်နှိမ့်နေလို့ဒုက္ခခံနေရတာလို့ပြောပါသည်တဲ့တပြည်လုံးတပြိုင်တည်းကြည့်ဒီလောက်ကံစုပုံနှိမ့်နေလိမ့်မည်ဟုမထင်ပါတဲ့နောက်တစ်ပါးကတော့ကာလဝိမု ക്തി ဒီလိုအချိန်ခါမှာဒီလိုဒုက္ခရောက်နေရမယ်ဆိုတဲ့သဘောကြောက်လို့ဖြည့်ရှင်းသွားပါသည်တဲ့အဲ့ဒီဖြေကယုတ်တိပူရှိသည်ဟုထင်ပါသည်တဲ့တပြည်တော်မဆုံးဖြတ်တတ်ပါဒါကြောင့်ယခုပမာပြည်မှာဖြစ်ပျက်နေတာကိုတဲ့ဗာတရားဗာကျမ်းဂန်နဲ့ဆင်ញင်ရပါမှာလေဖရာတဲ့နော်တော့သူပဲဆုံးဖြတ်ထားတာပဲเนาะခုနကံနဲ့ပြောမယ်ဆိုလို့ရှိရင်ကံလည်းပဲဆိုင်ပါတယ်မဆိုင်ဘူးတော့မဟုတ်ဘူးကံရဲ့စွမ်းတတိဒါကြလေကြလို့ရှိရင်ဘုန်းကြီးတို့ကံကတိတ်စကားပြောတယ်ကံတူကျူပီးဆိုတဲ့စကားရှိတယ်ဒီလက်တွေ့ဖြစ်တဲ့ဖြစ်ရတခုပေါ့ပြီးခဲ့တဲ့နှစ်လသုံးလလောက်ကဘုန်းကြီးတို့ဟိုကြိုက်ထူမြို့အဖွဲ့နာမှာဘုရားကလာတမ်းပြီးဆက်ကလာမသိဘူး express car တစ်စီးလမ်းမမြောင်းနဲ့ထိုးကြပြီးတော့မှောက်သွားတယ်တက်တက်ဆန်ဆန်အဲ့နေရအဲ့ကားမှောက်တဲ့နေရဘုန်းကြီးကစိတ်ထွားနေတရားဝဲပြီးလို့ပြန်လာတဲ့နေ့ဘုန်းကြီးရှေ့ရသွားသူတို့အနောက်ကမှောက်သိမ့်မကွာအောင်ဘုန်းကြီးကားတိုင်းမှာသတိထားမိတာလေးပြောတယ်ဟေ့မကြည့်သားမအောင်လို့ဒီဘက်လမ်းမှာခါလေးဆိုလို့ရှိရင်လို့လမ်းမရေမြောင်းမှာရေမရှိဘူးလို့ကုသလကဆေးတွေပါတယ်လှုပ်ထားတော့မြောင်းထဲမှာရေတွေကပြည့်ရဲ့ရေစည်းရေလာကောင်းဖို့အတွက်မြောင်းုံလည်းပဲဗုဒ္ဓဆာနဲ့ထိုးပြီးတော့ညှိထားတယ်မြောင်းကဆေးပေလောက်ကြည့်ပဲဆေးပေ15ပေလောက်ပေါ့အဲ့ကလူတရလောက်ရှိတယ်မမရဘုန်းကြီးအဲ့ဒါတရီထားမြေဒီနေရာမှာအဆတလို့မဟုတ်ဘူးလို့ပြောပြီးတော့ပကိုးလေးရောက်เจ้าเมียนยอดได้เฉยไฉ่ถั่วพ้องแล้วเสร็จแล้วရှင်เมียคุณน่ะส่งไล่ดีล่ะแต่ว่ากาตะซีหมอกตัวแล้วสรอกบุญญาอ่อนอ้อตัวไอ้ก้าหมอกบอกว่าเนี่ยทุซันเนี่ยตัวตะโลตะเตะตัวน่ะนี่ไปแล้วเบลันซ้อมว่าล่ะคาเนี่ยคุณน่ะตู้ราในเนี่ยเมียงเนี่ยกั่ติจาถั่วลงไม่อยากเบี้ยก้าตะโลเบี้ยซองนี้เมียงเนี่ยเตะกวินดิโกจาตัวออกกะดูเนี่ยบ่มาไม่ถั่วไหนทีอปออ่ะนี่ပရင်းပေါက်နဲ့နေတဲ့သူတွေပေါ့အဲ့ဒါပရင်းပေါက်ဖြက်ပြီးတော့ထွက်တာ၄-၅ယောက်လောက်တော့တက်ရှင်တယ်ကားထဲပါတဲ့လူ30လောက်ကအဲ့မှာအကုန်လုံးဆုံးသွားတယ်ရှင်နေပြီးတော့ဆုံးတာစဉ်းစားကြည့်ပေါ့ဒီလူတွေအားလုံးငခုံမြုပ်တင်မြောက်လူတွေအကုန်ဒီမှာစုပြီးတော့ဒီလိုဖြစ်ဖို့ဆိုလို့ရှိရင်တမင်တကာဖန်ဒီလို့လောက်ကြံလို့ရပါမလားတော်တော်နဲ့သူအကြောင်းတိုက်ဆိုင်လာတဲ့ခါမှာသူလည်းဒီလမ်းသွားကိုလည်းဒီလမ်းသွားပေါ့သူလည်းဒီကားစီကိုလည်းဒီကားစီအဲ့မှာပြောတာကြားလာရှိသေးတယ်တချို့ကအဲ့ကားစီကိုလက်မှတ်ဖြတ်ပြီးသားတဲ့တော့အရေးကြီးလို့ဆိုပြီးတော့မလိုက်ပြတဲ့သူတွေလည်းကြံခဲ့တယ်ကန့်ဖဲ့တာပေါ့နော်ဒီလမ်းသူသွားဖို့တိကျစီစဉ်ပြီးတော့သွားရင်လည်းပဲဒီကားပါဖြစ်မှာမှောက်မှာပဲကျင်းနေနေပြီအဲ့လွတ်ပြောင်းလွတ်တဲ့သူကရှိသေးတယ်တချို့ကလည်းရှိမှာပေါ့နော်အချိန်နှီးမှရောက်သွားလက်မှတ်မရဘဲနဲ့ကားပေါ်တက်လိုက်သွားပြီးတော့ကားမှောက်တဲ့ထည်ပါသွားတာလေရှိအောင်ရှိရင်ရှိမှာပဲသူ30လောက်တပြိုင်တည်းတည်းလို့တိတိကျကျတက်တိုက်ဆိုင်ဆိုင်မြောင်းကလည်းတူရပြီးကစားရေကလည်းလွတ်ပြီးကစားအဲ့မှာကားကလည်းအစင်နဲ့တော့ကြတယ်ဆိုတဲ့သဘောတည်းဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်ကံသဘောလို့ပြောရမှာပါဘာသဘောလဲကဲဒီတော့ခုနကဆရာတော်ဘာပြောသွားတယ်ဆိုတဲ့ဇာတ်ကားဝါပြည်သားရဲ့ကံကအုတ်ချုပ်သူတွေထက်ကိုနှိပ်တယ်။ဒါလည်းပဲမဖြစ်နိုင်ဘူးလို့တော့ပြောလို့မရဘူးပေါ့။နော်ဖြစ်နိုင်ဘူးလို့ပြောလို့မရဘူး။နောက်တစ်ချက်ကကာလဝိပတိချိန်ခါကာလကဝိပတိဆိုတာကမကောင်းတဲ့အချိန်ချိန်ခါကညံ့နေလို့ချိန်ခါညံ့နေတာနဲ့တိုက်ဆိုင်လို့ဒီလိုဒုက္ခရောက်တယ်ဆိုတာလေးပဲဒါမမားတဲ့စကားပါပဲကာလဝိပတိကလည်းပဲဘုန်းကြီးတို့ပြိဿရဲ့အရေးကြီးတယ်ပေါ့ကာလတပတ္တိနဲ့ကြုံတဲ့ချိန်ကောင်းခါကောင်းနဲ့ကြုံလို့ရှိရင်
ကြီးပွားတိုးတက်တဲ့ချမ်းသာကာလဝိပတ္တိအခြေအနေမပြီးဘူးဆိုလို့ရှိရင်ဘလို့ပဲချမ်းသာဖို့ကံပါပါမချမ်းသာနိုင်ဘူးဆင်းရဲနေကြတဲ့နေထားရှိတယ်ဒါကြောင့်ဒီဖြစ်နှစ်ခုလုံးဘုန်းကြီးတို့သူ့နေရာနဲ့သူတို့ဖြစ်တိုက်ဆိုင်ပါလေကြိုက်ညီပါလေအခုပုံမှန်ပြန်မှဖြစ်ပြနေတာကိုဘယ်တရားဘယ်ကျမ်းဂန်နဲ့ဆင်ခြင်ရမလဲဆိုတော့ဘုန်းကြီးတို့သိတာကတော့ဒီဗုဒ္ဓတရားပဲရှိတယ်ပေါ့နော်ဗုဒ္ဓတရားရကြည့်လို့ရှိရင်ဖြစ်ရှင်းစရာဒါပဲရှိတာပဲကံနဲ့ပြောခြင်းပြောလို့ရှိဝိပတ္တိတပ္ပတ္တိတွေနဲ့ပြောရင်ပြောပေါ့ဒါလိုမှမဟုတ်လို့ရှိရင်တခြားကျမ်းဂန်တွေဒီကဘာရဲ့ခြင်းတွေပေါ့စီးပွားရေးလူမှုရေးအနေထားအောက်ချုပ်တဲ့ဤစနစ်ဒါတွေနဲ့ဒါပြောခြင်းလည်းပဲပြောပေါ့ခြင်းတွေရရချောင်းအကြောင်းအရာတစ်ခုပြည့်စုံအောင်မြင်တယ်တိုးတက်တယ်ဆိုတာဒီခြင်းတွေတစ်ခုတည်းနဲ့တော့မဖြစ်နိုင်ဘူးပေါင်းခြင်းရခြင်းတွေအများအပြားပါလို့ရှိရင်ဘုန်းကြီးတို့ပြိဋ္ဌာဘေးကနေပြီးတော့အချမ်းရအထောက်ပံ့အကြောင်းတွေဝိုင်းဝန်းပြီးတော့စုပေါင်းညီညွတ်သွားလို့ရှိရင်အကောင်းတွေလည်းကျုံနိုင်တယ်ပေါ့တခါလေကြားလို့ရှိရင်အဆိုးကျုံနေဆိုတဲ့နေရာမှာလည်းပဲအကြောင်းတစ်ခုတည်းနဲ့ဖြည့်ရှင်းလို့မရအောင်ဒီအဆိုးတရားဖြစ်လာဖို့အတွက်ကိုအချမ်းရအထောက်ပံ့အကြောင်းတရားတွေအများကြီးမပါဘူးလားပါတယ်ဟိုချက်ဒီချက်ဒီချက်ဟိုချက်ရှာကြည့်လိုက်လို့ရှိရင်အပြစ်ပြစရာလေးတွေပြောစရာလေးတွေအများကြီးရှိတယ်ပေါ့ဆိုးတယ်ဆိုရင်လည်းပဲကောင်းတယ်ဆိုရင်လည်းပဲဒါကြောင့်ကောင်းတယ်လို့ပြောစရာတွေအများကြီးရှိတယ်နိုင်ငံတစ်ခုအနေနဲ့လူပေါင်းများစွာအနေနဲ့မကြည့်နဲ့ပေါ့သူတယောက်တည်းကိုပဲဘုန်းကြီးတို့ကြည့်ပြောကြဆိုရင်အာဒီလူတယောက်ကြီးပွားတိုးတက်တဲ့ချမ်းသာတယ်ဆိုတာစီတစ်ချက်တည်းကောင်းအောင်ရပါမလားမရဘူးသူကြီးပွားတိုးတက်ဖို့ချမ်းသာဖို့လိုအပ်တဲ့ချက်တွေတော်များများပြည့်စုံနေလို့ကြီးပွားတိုးတက်တာချမ်းသာတာပေါ့ဟာဒီလူတွေဆင်းရဲနေကြနေတယ်ဒီလူတယောက်မွဲတည်နေတယ်ဆိုတာလေးပဲအကြောင်းတစ်ချက်သေးနဲ့ပြောလို့မရဘူးသူမှချုံရင်းကြီးရဲ့အားနည်းချက်တွေရှိလိမ့်မယ်ပေါ့နော်အကြောင်းပေါင်းစုံပေါင်းစုံလာတဲ့အခါမှာအကြောင်းတရားတွေအများပြားတိုက်ဆိုင်လာတဲ့အချိန်ခါမှာဒီလိုဖြစ်တတ်တယ်ဆိုလို့ရှိရင်ဒါဘုန်းကြီးတို့ဘုရားဟောတဲ့ကျမ်းဂန်နဲ့လေးပဲညီညွတ်သွားပါလိမ့်မယ်လောကအနေထားနဲ့လေးပဲကန့်ညီပါလိမ့်မယ်နောက်တစ်ခုကဒါတပိုင်းကြီးပါလားဆရာဘုရားတပည့်တော်မှလျှောက်ထားအပ်ပါသည်တဲ့တရားမြန်မြန်ရကြောင်း၌ဝိပဿနာအစတန်ဝေကားဟုဆိုတာဟောရဘူးတာရှိပါသည်ဘုရားတဲ့တန်ဝေကားမပါဘဲတရားထိုင်တဲ့အခါကောင်းတဲ့ခါကမမတ်လေးထိုင်နိုင်ခဲ့ပါသည်တဲ့တန်ဝေကားတော်ကလေးများများနှစ်ရှုမှတ်တော့အခါခေါင်းလည်းမခိုင်ခါလည်းရံရပါသည်တဲ့ပုံစံကြည့်မလားဖြစ်ရသည်မှာအမှန်ဖြစ်ပါသလားဖရာတဲ့ရှင်ဖရာရဲ့တန်ဝေကတရားများတပည့်တော်တို့အားဟောကြားပေးတော်မူပါဖရာတဲ့ဒီတန်ဝေကဆိုတာတော့နိဗ္ဗာန်ရောက်ကြောင်းပေါ့နေဆုံးသောတပတ္တိမဲ့သောတပတ္တိဖို့မဖို့ရဖို့အတွက်အဓိကအကြောင်းသည်တံဝေကပဋ္ဌာဌာနာဤစွာသောအကြောင်းအကြောင်းရင်းသည်တံဝေကမဉ္ဇဉ်ရဲ့ဤစွာသောအကြောင်းရင်းဒါဤကနေတဲ့အကြောင်းဤကနေတဲ့အကြောင်းဟာတံဝေကဤကတဲ့အကြောင်းဆိုတော့ဝေးတဲ့အကြောင်းနေလေရှိအောင်မှာပေါ့ဒါဤကထောက်ပံ့ပေးလိုက်တဲ့အကြောင်းကတံဝေကဆိုလိုတာတံဝေကရှိတဲ့သူကတရားအလုပ်လုပ်ဖြစ်တယ်တံဝေကမရှိတဲ့သူကတရားအလုပ်ကိုမလုပ်ဖြစ်ဘူးတံဝေကဆိုတာကြောက်ရွံ့ထိတ်လန့်ခြင်းနဲ့ရှင်နဲ့တိညာတိညာသည်တမန်တိညာမဟုတ်ဘူးကြောက်ရွံ့ခြင်းထိတ်လန့်ခြင်းနေနဲ့ရှင်နဲ့အတိညာဒါတွေကြောက်တာတော့ဒုက္ခဆင်းရဲတန်ត្រာဝဒီသဘောတရားတွေကိုကြောက်လန့်နေတဲ့တိညာကိုတံဝေကနော်အဲ့တော့ဒီဒုက္ခဆင်းရဲတွေကိုမကြောက်ဘဲနဲ့ဒီတန္တရာဝဆင်းရဲသဘောတရားတွေကိုအိုခြင်းနာခြင်းသိခြင်းတရားတွေကိုမကြောက်ဘဲနဲ့မကြောက်တဲ့သူသည်တရားအလုပ်ကိုလုပ်ဖြစ်ဖို့ဆိုတာခဲရင်တယ်ဘာလို့တရားလုပ်နေကြတော့ကြောက်လို့ပေါ့တရားထုတ်နေတဲ့သူတွေမေးကြည့်အကြောင်းအရာတစ်ခုခုကြောက်စရာတစ်မျိုးမျိုးထိတ်လန့်စရာတစ်မျိုးမျိုးတန်ဝေကဖြစ်စရာတစ်မျိုးမျိုးကြုံလို့ကြင့်နေကြတဲ့သူတွေများတယ်။
အလောကမှာနေတဲ့ခါမှာဘာမှကြောက်စရာလန့်စရာလည်းမမြင်ဘူး။ဆင်းရဲဒုက္ခတွေလည်းမမြင်ဘူးဆိုတဲ့သူတွေဘုန်းကြီးတို့တရားကျင့်မှဆိုလို့ကျင့်ခိုင်းလို့ရမလား။မရဘူး။သူ့တည်းမလိုအပ်ဘူးဖြစ်နေတာ။တကယ်ကြည့်လို့ရှိရင်တန်ဝေကဖြစ်เสียသည်အဝေးကအကြောင်းတွေလည်းရှိတယ်လို့ဘုန်းကြီးတို့အနီးမှာရှိနေတဲ့ဒီခန္ဓာကလည်းပဲတန်ဝေကဖြစ်เสียပေါ့။ဒီခန္ဓာကဘုန်းကြီးတို့အများနဲ့နှိမ့်ဆက်နေတယ်အများနဲ့ဆင်းရဲနေတယ်။တဏှာရင်လောက်တောင်မှချမ်းချမ်းသာသာငြိမ့်ငြိမ့်ချမ်းချမ်းလေးနေခွင့်မပေးဘဲနဲ့နှိမ့်ဆက်နေတဲ့ခန္ဓာသည်ကြောက်စရာထိတ်လန့်စရာမကောင်းလားအမြဲတမ်းကိုဒုက္ခပေးနေတဲ့လူတယောက်နဲ့နေရသလိုပဲခန္ဓာရတာလားဒီအပြင်ကလူတွေဘုန်းကြီးတို့ဒုက္ခပေးတယ်နှိမ့်ဆက်တယ်ဆိုတာတော့ချိန်ကကာလရှိသေးတစ်ချိန်လုံးဒုက္ခမပေးနိုင်တစ်ချိန်လုံးအနာကပ်နေပြီးတော့အမြဲတမ်းဒုက္ခပေးနိုင်တာသည်ဘသူပဲရှိဒီခန္ဓာပဲရှိဒီခန္ဓာကြီးရဲ့သဘောတရားကိုအဲ့လိုမြင်တဲ့သူမှဘာပေါ်လာတော့တန်ဝေကပေါ်တယ်တန်ဝေကပေါ်လို့ရှိရင်တရားကျင့်တဲ့နေရာမှာเนาะထိတ်လန့်မှုနဲ့ရှင်တယ်ကြောက်လန့်မှုနဲ့ရှင်တယ်ဆိုတော့နောက်ကနေတွန်းအားလေးတစ်ခုရနေတော့တရားကျင့်ရတာပို့ပြီးတော့မြန်ပါတယ်ပို့ပြီးတော့လည်းပဲအထုဖြစ်တယ်ဒါမဲ့လည်းဒီမှာစာရေးလျှောက်ထားတဲ့သူကတန်ဝေကမပါဘဲနဲ့တရားထိုင်တဲ့ခါတဲ့ခေါင်းနဲ့ခါကမမလေးထိုင်နိုင်ခဲ့ပါသေးတယ်အဲ့တော့ဘုန်းကြီးနဲ့တိတ်နားမလဲဘူးတတဝေကဆိုတော့ तू ကအလေးချိန်တစ်ခုလို့ထင်လာတော့မသိဘူးနော်တဝေကမပါဘဲနဲ့ထိုင်တဲ့ခါမှာခေါင်းနဲ့ခါမတ်နေတယ်တဝေကပါတဲ့ခါကျလို့ရှိရင်ခေါင်းနဲ့ခါခေါင်းလေးမခိုင်ခါလေးရိုင်းခဲ့ပါသေးဖြစ်အားလေးနော်ဒါတောင်ကလည်းတော့မဆိုင်ပါဘူးကိုယ့်ရဲ့စိတ်ခြေနေပေါ့ကိုယ့်ရဲ့စိတ်ခြေနေကိုယ်တည်တရားပေါ်မှာတိတ်ကိုလိုလားတဲ့စိတ်လိုချင်တဲ့စိတ်တရားတရားတွေထက်ထက်တန်တန်ဖြစ်နေလို့ရှိရင်လူကတက်ကြွတယ်ကုသိုလ်စိတ်တွေများနေတဲ့အခါမှာတက်ကြွနေတဲ့အချိန်ခါမှာလူကဘုန်းကြီးတို့တရားထုတ်ဖို့ဝန်မလေးဘူးကုသိုလ်ရဲ့သဘောကအပေါ်တက်တယ်အကုသိုလ်ကအောက်ဆင်းတယ်ဒီလိုတရားကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာတိတ်တက်ကြွနေပြီလန်းဆန်းနေပြီဆိုလို့ရှိရင်တန်လန်းဆန်းဆန်းနဲ့အာဘတရားသူလုပ်နေတယ်ဆိုလို့ရှိရင်သူ့မှာတရားတရားကတိုက်တွန်းပြီးတော့ကုသိုလ်ရဲ့အစွမ်းတတ္တိတွေပေါ်လာတယ်အဲတရားတရားနဲ့အာမထုတ်ခြင်းမှုမရှုခြင်းမှုဆိုတဲ့ခါကြလို့ရှိရင်ဘာဖြစ်သွားလူကရိုင်နေပြီးတော့အဲ့ဒါပျော့ခွေနေဘာနဲ့ဆိုင်တော့စိတ်အင်အားနော်ဒီကိုရဲ့အနေအထားသည်စိတ်ရအပေါ်မှာလည်းပဲအခြေခံတယ်စိတ်ဓာတ်ကတက်ကြွလန်းဆန်းနေလို့ရှိရင်ကိုလည်းပဲဒီကလိုခါလေဖြောက်တယ်ခေါင်းလည်းမတ်တယ်ပေါ့စိတ်ကအာနေနေတယ်စိတ်မပါလက်မပါဖြစ်နေတယ်ဆိုလို့ရှိရင်ခါလေရိုင်မယ်ပေါ့ခေါင်းလည်းမခိုင်ဘူးဖြစ်နေမယ်ပေါ့ဟုတ်ပြီလားဒါကြောင့်ပန်ဝင်ကနေမဆိုင်ဘာနဲ့ဆိုင်တော့စိတ်ချင်နေကိုရဲ့တရားတရားကိုရဲ့ယုံကြည်ချက်ဒီတရားလုပ်ပေါ်မှာဘလောက်ယုံကြည်သလဲကိုရှိဘွားတဲ့တရားပေါ်မှာဘလောက်လေးနဲ့ထားသလဲနော်ဒီပေါ်မှာခြေခံပြီးတော့ခုနကကိုနေကိုထားဆိုတာဘုန်းကြီးတို့ထူးခြားချက်တွေဖြစ်လာတာနောက်စေတနာကံကျိုးပေးသောခုနှစ်ချက်နဲ့ဆက်ဆက်နေတဲ့အဟောတိကံဆိုတာဘလို့ခြေနေမျိုးပါလေဖေဟာတဲ့အဲ့ဒီကံကဒါနသီလသမထဝိပဿနာ၄ခုလုံးနဲ့ဆက်ဆက်နေပါသလားဖေဟာတဲ့ရှင်းပြပေးပါတဲ့ဒါနတစ်ခုထင်းနေလေဆက်ဆက်နေပါသလားအဟောတိကံဆိုတာကအကျိုးပေးခွင့်မရှိတဲ့ကံကျိုးမပေးနိုင်လို့ကျိုးမပေးဖြစ်တဲ့ကံမျိုးကိုအဟောတိကံလို့ခေါ်တယ်ဟောတာဗမာစကားမှာလည်းပဲတုံတယ်ဟာဒါလဟတအဟောတိကံဖြစ်သွားပြီအဟောတိကံဖြစ်သွားတယ်ဆိုတာအတုံးမဝင်တော့သူတဲ့အကျိုးရလတ်ဒီထွက်ပေါ်မလာတော့တဲ့ကံမျိုးကိုပါခေါ်မယ်ဩတိခံအကျိုးမပေးဘူးဘိနောဟမဝလညိုးတွေဖြတ်တာရှင်အင်္ဂုလိမာလကဲလူပေါင်းများစွာသူလက်ညိုးတွေလိုက်ဖြတ်နေလက်ညိုးတစ်ထောင်လောက်တွေးနောင်ကျင်အောင်လဲလှုပ်တယ်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်အောင်လဲလှုပ်တယ်တေးကြည်ပြည့်စည်တဲ့အထိလေးပဲဒုက္ခပေးကတိအကုသကံနဲ့သူပြည့်တာဘယ်ချိန်မှာတော့ယန္နာဖြစ်ဖို့အတွက်ရပိုင်းလေးပဲလိုတဲ့အချိန်ပြောမယ်ဆိုလို့ရှိရင်နိုင်ပိုင်းလေးလိုတဲ့အချိန်ထိကိုဒီကံနဲ့သူပြုတ်တယ်
သူပြုတယ်မကောင်းမှုတွေသူ့ကိုမှန်တကယ်ဆိုလို့ရှိရင်အကျိုးပေးရမှာပဲပေါ့အကုသိုလ်ကံကမကောင်းကျိုးကိုပေးတယ်ကမ္မနိယာမကုသိုလ်ကံကကောင်းကျိုးကိုပေးတယ်ဒါမဲ့လို့ရှင်အကုလိမာလာဒီမှာဘာဖြစ်သွားရဟန္တာဖြစ်သွားတဲ့အချိန်ရဟန္တာဖြစ်သွားပြီဆိုတော့ခုနကပြုထားတဲ့မကောင်းမှုတွေအကျိုးပေးသေးလားတပ်ပကံဖြစ်သွားဟောတိကံပေါ့ကျိုးပေးလို့မရတော့ကျိုးပေးခွင့်မရှိတော့เนาะအဲ့တော့ဒီနေရာမှာကြည့်လိုက်လို့ရှိရင်ဒါနတစ်ခုသေးနဲ့ပဲဆက်ဆက်နေတယ်လို့ဘုန်းကြီးတို့အဲ့လိုယူဆလို့တော့မရဘူးပေါ့တချို့ဒါနကောင်းမှုပြုတယ်အဲ့ဒါနကောင်းမှုသည်အကျိုးမပေးတာမျိုးလေရှိမှာပေါ့ဒါနရဲ့အသက်ရှင်ခြင်းချမ်းသာခြင်းနေကဲခုရဟန္တာဖြစ်ခံနေလေးလှူလိုက်တယ်ပေါ့ဒါမှမဟုတ်အဲ့ဒီကုသိုလ်အဲ့ဒီကောင်းမှုသည်ရဟန္တာဖြစ်သွားတဲ့သူတယောက်အတွက်လိုအပ်သေးလားမလိုအပ်တော့ဘူးเนาะမလိုအပ်တော့ဘူးဒါမျိုးမလို့အပ်တဲ့အတွက်ကြောင့်မလို့အကျိုးမပေးတာမျိုးလည်းပဲအဟောတိကံအကျိုးပေးနိုင်တဲ့အခြေအနေတွေမရှိတော့လို့အကျိုးမပေးတော့တာလည်းပဲအဟောတိကံပေါ့ဒါနမှလည်းဖြစ်တယ်သီလလည်းဖြစ်နိုင်တာပဲဘာဝနာလည်းဖြစ်နိုင်တာပဲပေါ့ဒါနတစ်ခုတည်းနဲ့ဆက်ဆက်နေတယ်လို့တော့ဘယ်လိုယူဆလို့မရအောင်တတ်တတ်လို့စားတာကုသိုလ်ပို့ရပါသလားဖေဟာတဲ့ဒါခုနမက္ကင်၈ပါးနဲ့ဒီမကွန်လေးအရှိဆုံးပေါ်ဆုံးရောက်နေတော့ဘုန်းကြီးကတွေ့လိုက်လို့အဲ့ဒါကျုံုံပြောပြီးသားအချင်းတစ်ခုကောင်းမကောင်းမှန်မှန်ဆိုတာကိုမက္ကင်၈ပါးနဲ့စစ်ဆေးကြည့်သီလသမာဓိပညာနဲ့ကြည်သီလသမာဓိပညာတွေတိုးတက်စေတယ်ဆိုလို့ရှိရင်ပို့ပြီးတော့ကုသိုလ်ရမယ်ပေါ့တတ်တတ်လို့စားလို့ဘုန်းကြီးတို့သီလလည်းမဟုတ်ဘူးသမာဓိလည်းမဖြစ်ဘူးပညာလည်းမရဘူးဆိုလို့ရှိရင်တော့ပို့ပြီးတော့ကုသိုလ်ရစရာအကြောင်းရှိလားမရှိဘူးဒီအကျင့်တခုလည်းမဟုတ်ဘူးတချို့အကျင့်ပေါင်းစုံကျင့်တယ်နော်ဒီလမ်းပေါင်းစုံနဲ့စိတ်ကုတ္တရာအထုံနေကြတာပဲစိတ်ကုမျိုးမျိုးနဲ့ဘုန်းကြီးတို့ဘဝပြင်မှာဆိုလို့ရှိရင်ပိုတော့များသေးတယ်ဟိုအကျင့်ဒီကျင့်ဟိုလိုလှုပ်ဒီလိုလှုပ်ဆိုပြီးတော့တယောက်ကပြောအကုန်လျှောက်လို့ယုံကြည်မှုတွေနဲ့လှုပ်နေကြတာအဲ့ယုံကြည်မှုဆိုတဲ့နေရာမှာကိုဒီလှုပ်ကိုလှုပ်တဲ့မလှုပ်တဲ့ဆုံးဖြတ်ခြင်းကိုယ်တိုင်ဆုံးဖြတ်နိုင်ဖို့အတွက်ပေးတယ်လေတီလာသမာဓိပညာမဂ်ကင်၈ပါးတိုးတက်မှုကိုရတယ်မညာဖွညာနိဗ္ဗာန်ရောက်ဖို့အတွက်ထောက်ကူဖြစ်တယ်ဆိုလို့ရှိရင်ကောင်းတဲ့အကျင့်ပေါ့ထောက်ကူမရလို့ရှိရင်မကောင်းတဲ့အကျင့်လို့အဲ့လိုတတိချသတ်မှတ်ထားလိုက်ပေါ့နော်နောက်တစ်ခုကရှင်ဘုရားတဲ့၁အိမ်မငိုက်ဘဲ၂စိတ်မပြတ်နှံ့ဘဲတရားကျင့်ရင်းနဲ့ပုံမို့တရားရမြန်ဆန်မီဟုဆိုရှိပါလေတဲ့ဒါဆိုအိမ်မငိုက်လွယ်သောစိတ်မပြတ်နှံ့လွယ်သောအနေထားဥပမာတဲ့ကင်မီကောက် upside down position နဲ့တချို့ယောဂကျင့်စဉ်အနေထားမျိုးနှစ်တဲ့ underwater ရင်ငုတ်တာနော်ရောက်มาနေတာပေါ့နောက်တစ်ချက်ကအလန်တိုင်းထိတ်ဒါမှမဟုတ်လို့ရှိရင်ねမျောစင်တဝါထိတ်ကျင့်နေねကွန်စန်ထရေးရှင်းပိုရလွယ်သဖြင့်တရားရမြန်နိုင်ပါလားအမိရှိပါတဲ့ခုနပထမတစ်ချက်ကတော့ဟုတ်တို့ပါအိမ်မငိုက်ပဲစိတ်မပြန့်နှံ့ပဲねတရားကျင့်လေတရားရတာပို့ပြီးတော့မြန်ဆန်နေဒါတော့လက်မခံနိုင်စရာမရှိပါဘူးတရားမရနိုင်တဲ့အကြောင်းတွေမှာဌိနမိဒါတို့ဥဒိစ္စကုက္ကုစတို့ပါတယ်သူတို့ကတားဆီးနှောက်ရက်တတ်တဲ့သဘောနိဝရဏတရားမရအောင်တားတယ်ပေါ့နော်တရားမရခြင်းအကြောင်းရင်းဆိုပြီးတော့ဘုရားစောင်းလေးတုတ်တော်ယောဂီတွေဖတ်ဖို့ရည်တယ်ရှိပါတယ်အဲ့အကြောင်းရင်း၅ချက်ထဲမှာဒါပါလေဆိုတော့အိမ်မငိုက်ပဲနဲ့စိတ်မပြတ်ပဲနဲ့ကျင့်တေချာတယ်တရားရဖို့မြန်တယ်ဒါပေမဲ့လို့ဒီမှာအိတ်မငိုက်အောင်စိတ်မပြတ်အောင်ဆိုပြီးတော့ကင်မီကောက်ထောင်ပြီးတော့ကျင့်မယ်ယောဂလို့ကျင့်မယ်ဒါတော့တိတ်တဘာဝမကြအောင်ဟုတ်ပြီလားဒီအိတ်မငိုက်ယုံစိတ်မပြတ်ယုံနဲ့တရားရမလားဒါစဉ်းစားကြည့်ပေါ့အိတ်မငိုက်လို့ရှိရင်စိတ်မပြတ်လို့ရှိရင်တရားရတာကတော့အမှန်ပဲနော်အိမ်မငိုက်ယုံနဲ့စိတ်မပြန့်ယုံနဲ့တရားရပါမလားအဲ့လိုသာရလို့ရှိရင်မှတချို့ညလုံးပေါက်နေတဲ့သူတွေအကုန်တရားရကုန်ပြီပေါ့
ဟုတ်ပြီလားရှင်နေကဘုန်းကြီးတို့တရားရတယ်တရားကျင့်တယ်ဆိုတာဘာလဲဒီတတိပညာနဲ့အသိဉာဏ်တွေတိုးတက်အောင်အားထုတ်နေတာတရားအားထုတ်တယ်ဆိုတာဘုန်းကြီးတို့အသိဉာဏ်တွေရင့်တန်လာအောင်သိဉာဏ်တွေအဆင့်တန်းမြင့်လာအောင်တတိရဲ့ပညာရဲ့ဝိရိယရဲ့ထက်ထက်တတိပညာဝိရိယနဲ့ကျင့်နေတာကဲခုနကကင်းမိကောက်ထောင်နေတယ်ဆိုတာဘုန်းကြီးတို့အိပ်မငိုက်တာတော့မှန်တယ်ပေါ့သူ့မှာကင်းမိကောက်ထောင်နေလိုက်ခြင်းအပြစ်ပါတတိမှလည်းမတူဘာပညာမှလည်းမရအောင်ကင်းမိကောက်ထောင်နေလို့ဘုန်းကြီးတို့စားရကြက်လို့ရတယ်ဆိုရင်ဘုန်းကြီးတို့လည်းထောင်ညင်ပါတယ်ရပါမလားမရဘူးတတိလည်းမတိုးတက်ဘူးပညာလည်းမဖြစ်ဘူးတမာတိလည်းမရနိုင်ကဲခုနအတူတူပဲပေါ့အနာဝါဒရေအောက်မှာနေတယ်ရေငုပ်နေတယ်ပေါ့ဟိုလန်တိုင်ထိတ်တယ်မျောစင်ထိတ်တယ်တက်နေတယ်ဘယ်မှာပဲနေနေပါအိမ်မငဲ့ယုံနဲ့တရားမရအောင်စိတ်မပြန့်ယုံနဲ့လည်းမရအောင်ခဏခဏဘုန်းကြီးတို့ပြောပြတယ်ဘုန်းကြီးတို့တရားပြကစားတကလေးတယောက်ကပညာပေးတာအများအားမှတ်မိတယ်သူကတရားထုတ်တာသိငြိမ်အခါလည်းကြည့်လိုက်လို့ရှိရင်ဟောဒီလိုယောဂီတွေတရားထုတ်တာဘုန်းကြီးတို့ပလင်ကနေမကြာခဏတတ်တော်တတိထားကြည့်တယ်ဟာအဲ့တကတကယ်ငြိမ်တာမလောက်တနေ့မှလည်းမရွှေ့ဟာသူတိတ်ထင်ကြည့်တယ်ဖေဟာဒီစကားတိတ်တော်တာတော်တော်တရားမြင်တယ်လို့ဖြစ်မယ်ဆိုတော့ညနေတရားစစ်ချင်ကြတော့သူမေးကြည့်တယ်မင်းဒီလောက်ငြိမ်နေတာလို့တရားတွေတော်တော်ရလားတော်တော်ကောင်းလားဆိုတော့မဟုတ်ဘူးဖေဟာလေတပြည့်တော်အိမ်မှာဖဲရိုက်နေကြတော့အိမ်မှာမြေတော်မိသားစုတွေနဲ့ပေါ်ကတောင်းနေတော့တယ်ဒီလောက်ထိုင်တာလောက်ကတော့တပြည့်တော်အပြော့ပေါ်တယ်သူကလှုပ်ပဲနဲ့နေနေတယ်တခါလေးကြာလို့ရှိရင်ညာလုံးပေါက်တောင်နေသေးတယ်တဲ့သူကပွင့်ပွင့်နေနေမဲ့သူပြောတယ်နော်ငြိမ်းနေတယ်ဆိုတာငြိမ်းနေတိုင်းလည်းပဲဘုန်းကြီးတို့ပြိဿရေတရားရတယ်တရားကောင်းတယ်လို့သတ်မှတ်လို့ရလားမရဘူးတရားရတယ်ဆိုတာဒီအသိဉာဏ်နေရှင်းတန်မှုနော်ဟိုမှာမျောစင်ထိပ်ပဲနေနေပေါ့တောင်ထိပ်ပဲတက်နေနေပေါ့ဘာအသိဉာဏ်မှမတိုးတက်လို့ရှိရင်တရားရပါမလားမရဘူးနော်ဒီအချက်လေးတွေအဲ့ဒါသတိထားစရာနောက်တစ်ခါအရှင်ဘုရားတဲ့ဘုရားရဲ့အဆုံးမသည်နိုဘယ်ထရုဖြစ်ကြောင်းနဲ့ချွင်းညက်မရှိယုံကြည်လက်ခံပါသည်ဖျားတဲ့ဩနာသေးစရာလည်းရှောင်မရတော့ဖြစ်စဉ်ဖြစ်ကြောင်းထင်ရှားပါသည်ဖျားတဲ့ဒါဆိုလူဘဝသည်တဲ့ negative သဘောဆောင်ပြီးပြောစရာသိမ့်မရှိတလို့လို့ဖြစ်နေမိပါသည်တဲ့လူဘဝကိုအပြုသဘောဆောင်ပြီးပျော်ရှင်အောင်ဘလို့ကြင့်ကြံနေထိုင်ဖို့ဆုံးမပေးတော်မူပါဖျားတဲ့နောက်ကဘုရားဝါဒနဲ့လည်းပဲကိုက်ညီအောင်တယ်သူကလူဘဝကိုဘယ်လိုသဘောပေါက်ထားတော့ဆိုတော့လူဘဝကပျော်စရာเนาะလူဘဝကိုပျော်စရာဖြစ်စေခြင်းတယ်ပေါ့ဘုရားဘုရားရဲ့အဆိုးအမတွေကဒီမကန်တဲ့သစ္စာတရားတွေရကြည့်လိုက်လို့ရှိရင်လူဘဝမှာပျော်စရာမရှိဘူးကဲဦးချင်းနာချင်းတည်ချင်းတရားဆိုတာလည်းပဲဘုန်းကြီးတို့ပြိဿရဲ့အတိအကျရှောင်မရအောင်ရှိနေတော့တကယ်စဉ်းစားလို့ရှိရင်လူဘဝမှာတကယ်ပျော်စရာရှားတယ်ဒါအမှန်တရားပဲသူကလူဘဝမှာပျော်ခြင်းတယ်ပေါ့ပျော်စရာမရှိတယ်လို့လို့ဖြစ်နေတဲ့အတွက်ကြောင့်မို့တဲ့ပျော်စရာဖြစ်အောင်ဘုရားဝါဒနဲ့လည်းပဲကန့်ညီအောင်ဆုံးပါပါတဲ့ပိုဇီရှင်တော့မှားနေပြီထင်တယ်ဘုန်းကြီးကဘုန်းကြီးတို့အခုဟောတယ်ဆိုတာလောကမှာပျော်အောင်ဟောတာလားတန်တရားနေပြီးတော့ထွက်မြောက်အောင်ဟောတာအခုပြောင်းမြန်တရားတွေဟောခိုင်းနေတယ်နော်လောကကနေပြီးတော့ထွက်မြောက်ဒီလောကကြီးရဲ့ဒုက္ခသဘောဒီအမှန်တရားဆိုတာဒုက္ခဆိုတာဒီတကယ့်အမှန်တရားဒီမှာပျော်နေနိုင်နေဆိုတာဒီအမှန်တရားကိုမမြင်တဲ့သူမှပျော်တယ်လောကမှာပျော်တယ်လူဘဝမှာပျော်စရာကြီးပဲပျော်စရာကောင်းလိုက်တာလို့ပျော်နေတဲ့လူတယောက်မှကြည်လိုက်လို့ရှိရင်သူ့မှာအမှန်တရားတွေဝေးတယ်ဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကဗာတရားတွေဟောလို့ဆိုလို့ရှိရင်အမှန်တရားတွေကိုဟောတယ်တကယ့်သဘာဝအတိုင်းမြင်ခိုင်းတာပေါ့ကိုယ့်ကိုယ်ကိုမလိမ်ခိုင်းဘူးကိုယ့်စိတ်ကိုလည်းပဲမလိမ်ခိုင်းဘူးပျော်စရာမဟုတ်တာကိုပျော်စရာဖြစ်အောင်ဘုန်းကြီးတို့ကဲစိတ်ကိုလှည့်ပတ်လိမ်ညာပြီးတော့လှုပ်ယူရင်ခဏပဲရမှာပေါ့တကယ်ကြည်လိုက်လို့ရှိရင်ပျော်စရာဆိုပြီးတော့လောကမှာပျော်စရာပျော်စရာတွေဘလောက်ပဲရှာရှာနောက်ဆုံးကြလို့ရှိရင်အဲ့ပျော်စရာကပဲညင်းငွေစရာတွေဖြစ်လာတယ်နော်ဘလောက်ပဲပျော်အောင်နေနေဘလုံးမပျော်လို့မရတဲ့အကြောင်းတွေ
ရှိနေတာတေချာပေါ့ဒါအမှန်တရားဆိုတော့ဒီအမှန်တရားကိုတော့ဘုန်းကြီးတို့ကပြောင်းပြန်ဖြစ်သွားအောင်ဆန့်ကျင်ပဲဖြစ်သွားအောင်လုပ်ယူလို့မရအောင်လောကမှာပြောစေခြင်းနဲ့ပြောနေခြင်းနဲ့ဆိုလို့ရှိရင်တခုရှိတာကုသိုလ်နဲ့ပြောနိုင်အောင်ပဲလုပ်အောင်ဘာနဲ့ပြောကုသိုလ်နဲ့ပြောအောင်နေလိုက်လို့ရှိရင်အဲ့လောကတနည်းအားဖြင့်ပျော်စရာပဲနော်ခုနအကုသိုလ်တွေနဲ့ဘုန်းကြီးတို့ပျော်မဲ့အစားမမှန်တာတွေကိုလက်စားပြီးတော့လိန်ညာပြီးတော့ကိုယ်စိတ်ကိုလိန်ပြီးတော့အပျော်ရှာမဲ့အစားကုသိုလ်နဲ့ပျော်အောင်နေလို့ရှိရင်အဲ့ဒါဘုရားရှင်ရဲ့ဝါဒနဲ့လည်းကြိုက်တယ်ပေါ့ကုသိုလ်ကောင်းမှုပြုလို့ရှိရင်ပျော်တာပဲတချို့ဒါနနဲ့ပျော်တဲ့သူရှိတယ်အဲ့တချို့ကသီလနဲ့ပျော်တဲ့သူရှိတယ်တချို့ကဘာဝနာနဲ့ပျော်တဲ့သူရှိတယ်ဒီနေ့ဇန်နဝါရီလကဘုန်းကြီးရဲ့မွေးနေ့မှာဘုန်းကြီးကပြိဋ္ဌာန်တွေကိုတရားတဖို့ဟောပြီးတယ်ကုသိုလ်ပြုတာပျော်စရာလို့ဘုန်းကြီးကအဲ့လိုပြောတယ်။သူက happy birthday ဆိုပြီးတော့တစ်ချိန်လုံးဘုန်းကြီးတို့မွေးနေ့ဆိုလို့ရှိရင်အပျော်ပါစေပေါ့ပျော်ပါစေပေါ့ဒီလိုဆုတောင်းပေးတယ်။ဒါပေမဲ့မွေးနေ့မှာပျော်တယ်ဆိုတာဘာနဲ့ပြောရမှာလို့ဘုန်းကြီးတို့ခံယူထားတာကကို့မွေးနေ့မှာကုသိုလ်ကောင်းမှုပြုနိုင်တဲ့เนาะအနေထားကုသိုလ်ကောင်းမှုတွေပြုပြစ်တဲ့မွေးနေ့တည်ပျော်စရာเนาะကုသိုလ်မပြုဖြစ်ပဲနဲ့ဘုန်းကြီးတို့ဘာမှပျော်စရာမရှိဘူး။ဒါကြောင့်ပျော်စရာအကောင်းဆုံးသည်ဒါနနဲ့ပျော်တဲ့သူအတွက်ဒါနပြုပေါ့။သီလနဲ့ပျော်တဲ့သူအတွက်သီလပြု။ဘာဝနာကောင်းမှုနဲ့ပျော်တဲ့သူအတွက်ဘာဝနာတွေပြု။တချို့ကဝိညာဉ်ဝိဆာအာတန်နဲ့ပေါ့။ဝိညာဉ်ဝိဆာတွေဆောင်ရွက်နေလို့ရှိရင်မောရပန်းအမှန်မသိဘူး။ပင်ပန်းအမှန်မသိဘူး။ပျော်နေတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒါလေကုသိုလ်နဲ့ပျော်တာပေါ့။အကောင်းဆုံးပျော်ရှင်စရာသည်ပါနဲ့ပြောတာပဲရှိလေကုသိုလ်နဲ့ပြောတာပဲရှိတယ်ဟုတ်ပြီလားအဲ့လိုကုသိုလ်နဲ့ပြောတဲ့အကျင့်ရလာလို့ရှိရင်တော့တဖြည်းဖြည်းနဲ့စိတ်ဓာတ်တွေကရှင်းတန်လာအစ်င့်မြင့်လာရင်ခုနကအမှန်တရားနေနဲ့လေဘုန်းကြီးတို့နီးစပ်လာတယ်အပြောစရာတွေပြောစရာတွေဆိုပြီးတော့ပြောစရာတွေကြီးပဲရှာနေလို့ရှိရင်အမှန်တရားနဲ့ဝေးသွားရင်တော့ဖြစ်အဲ့ဒါတရားနဲ့တဖြည်းဖြည်းပို့ဝေးသွားမယ်ပေါ့နော်ဘုရားတရားနဲ့ကိုက်ညီအောင်နေခြင်းလို့ရှိရင်ကုသိုလ်နဲ့ပြောအောင်လုပ်ဟုတ်ပြီလားကဲတလားဆိုလို့ရှိရင်ဘုန်းကြီးတို့မိကုန်းနဲ့လည်းကုန်ပါပြီနော်ဘုရားရှင်ရဲ့အဆုံးအမတရားဓမ္မတွေကိုလိုက်နာကျင့်သုံးလက်တွေ့ကျင့်သုံးအထုံနိုင်ကြသဖြင့်ကျင့်ကြံနိုင်ကြသဖြင့်ဒုက္ခကင်းခြင်းရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာလွယ်ကူစွာနဲ့နော်မညာဖုန်ညာတရားတွေကိုလင်းမြန်စွာလွယ်ကူစွာနဲ့ရှားနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေ